recording ထားလိုက်တာဒီသူဖြစ်တဲ့အကြောင်းငါသူ့ကို interview အတွက် zoom link တွေပါပြီးပြီးရဟောပဲငါယူထားလိုက်တာနော်အခုမရှင်းသေးတဲ့သူတွေကိုလည်းငါအစအဆုံးငါရှင်းပြပေးမယ်အဲဖုန်းကြီးကအကောင့်တွေဖွင့်တယ်ဖွင့်ပြီးတော့မိန်းကလေးတွေကိုလိုက်ပြီးတော့ဘယ်လိုဖုန်းမလဲဆက်ပိုင်းဆိုင်ရာအမြတ်ထုတ်တယ်လိမ့်ပိုင်းဆိုင်ရာအမြတ်ထုတ်တယ်ဒီလိုဆက်ချက်တဲ့ပုံစံမျိုးလိုက်ပြောတယ်အေးတယောက်ယောက်ကသူ့ကိုခေါ်ပြီလားသူကအဲအကောင့်ကိုဒါအကောင့်တူပါဆိုပြီးသူလှုပ်ချလိုက်တယ်အကောင့်တူပါဆိုပြီးလှုပ်ချပြီးတော့သူ drama ကြီးခင်းတယ်အဲ့ဟာကြီးကိုယုံတဲ့အကွက်တည်းကလည်းယုံတဲ့သူကလည်းယုံနာငါအဲ့ aura တည်လားအားလုံးမင်္ဂလာပါ freedom of myanmar channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်မှုတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။ယခုလိုပြောဆိုချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။လာငါတော့လေတတိရှိရငါမှန်တဲ့တော့ငါတတိရှိရငါတော့ထားအဆုံးထိကြိုက်ပါမှာတိလား။ငါတက်ငယ်ဒါပေမဲ့ငယ်ပေမဲ့ငါလုံနိုင်လေငါလုံနိုင်ဆိုတာရှိတယ်ဘယ်တော့မှမတက်တိရှိတယ်။ငါအသွေးအသားထဲမှာကကြောက်တဲ့စိတ်လေးရှိတာခံနေရတိလား။နော်။ဟာပြောမယ်နော်ငါအောက်မှာတော့လာမဟောင်ကြနဲ့နော်။ဟောင်တဲ့သူတွေငါပြောမယ်နော်မနေ့ကထိငါ့ကိုဘယ်လိုစကားကြီးမတရားကြီးပြောလဲ။ငါအကုန်လုံးကွန်မန့်တွေဖြတ်ပြီးတယ်ငါလုံးဝခွင့်လွန်ပြီးရယ်နော်။ဒီအချိန်မှာငါ့ကိုမတရားပြောလို့ရှိရင်ငါအကုန် screen shot ယူထားမှာငါတို့တကယ်တရားဝင်နီးလန်းနဲ့ဒီကရုံးကိုအေးအေးယူဆောင်ရတဲ့အခါမှာအဲသူ့ဘက်ကနေပါတဲ့အကောင့်တွေအကုန်လုံးကိုငါဆွဲထည့်မှာနော်။ငါပြောရင်နော်အကုန်လုံးဆွဲထည့်မှာနော်။အေးသိလား။အဲ့ဒါကြောင့်ဒီပြပြမယ်သိလား။နေတော့ဘာသာရေးကိုအရန်အုံနောက်ထင်မှာထည့်ထားလို့လीအခုကြည့်လीနေတော့အဖမင်းအောင်လိုက်။မင်းအောင်လိုက်ကလူတွေတက်တယ်။တက်ပြီးလို့ရှိလို့ရှိရင်ဖျားတည်ပြရတယ်။အဲ့ဒါကိုပြုံမွှေးတဲ့ဟာတွေကရှိတယ်။အေးအဲ့ဒါကြောင့်အလို့ဖြစ်နေရ။မျိုးလေဒီဖုံးကြီးနဲ့တူတူပဲဒီဖုံးကြီးမှလည်းအာနာတာမရှိလို့ဒီဖုံးကြီးကဒီတော့ပဲကျွလို့နိုင်တာဒီဖုံးကြီးတာဒီတော့အာနာရှိလို့ရှိရင်မင်းအောင်လည်းနေပါ့မချအောင်အခုစပြပြီးမယ်နော်စပြပြီးမယ်ဆိုတာကဒီဖုံးကြီးငါ့ကိုဘယ်လိုလာပတ်သက်ခဲ့လဲဆိုတာထက်ဒီဖုံးကြီးဟုတ်ကြောင်ငါဘယ်လိုလဲဆိုတာငါအရင်ပြပြီးမယ်ငါပြပြီးတော့မှငါချက်ပတ်ကိုသွားပြီးငါအကုန်အစုံပြပြီးမယ်အရင်ဆုံးကြည့်ကြနော်တို့မမြင်မှဆိုလို့တော့ငါအနည်းကွက်လုပ်ပြထားတယ်တို့အရင်ကြည့်ကြနော်အကြည့်အရင်ကြည့်ငါအစားနေပြပြပေးမယ်နော်အမကြည့်နော်အဲဖုံကြီးကနေပြငါ့ကိုခုပါလုတ်ဒီပိုင်းမိထားတာအဲ့ဒါငါအသေးစိတ်ချပြဟာနော်ဒါအခုဒါအသေးစိတ်နော်အကျေကိုငါလာဦးမယ်အကျေကိုလာမယ်ခဏစအကျေလာမယ်ခဏစအမနော်ငါတောင်းလေးရှိရဟာတော့အတူတူနေကြလားအမကမဟုတ်ဘူးအတူတူအိပ်ရရရှိစုသူလာလေရာအဲ့ဒါဆိုအတူနေပြီပေါ့တွက်ချစ်သူပါဖြစ်ပါ냐ပြောရင်နော်အဲ့ဒါရအစားငါ recording ဖန်ထားရဟာနော်ဒါအစားငါ recording ဖန်ထားရဟာအဲ့ဒါမလို့တေးချာမတေးချာသေးဘူးဒါပေမဲ့ငါ screen ဒီငါပြင်ငါချက်ပေါက်မှာငါသွားပြီးအစုံပြပြီးမယ်မတရားရလုံးဝမခံဘူးနော်အေးငါမတရားလာလုံးဝမခံဘူးမတရားမှုမကြိုက်လို့တော့မတော်နိုင်လုံးများအမှန်နော်အမှန်ကြီးခဏနေငါပြမယ်အမှန်ကြီးနော်အဲ့ဒါငါဒီမီဒီယာနေပါ interview လက်ခံလာငါမေးရအမှန်လနဲ့ကိုင်လန်းစင်းနဲ့ဝင်ဘူးလားခုကဘာလုပ်နေရလဲပြီးတော့အစားလာတာရန်ကုန်လားအညာလားတော်မဝင်ဘူးပါဦးငါ့ကိုပြောတယ်အခုကငွေရှာနေရတဲ့2008ခရေကနိုင်ငံသားမှကြောင်းတက်နေရတဲ့ပြီးတော့ဒီမှာငါတနေထောင်လာမှငါကြင်ညာရဲဟာဦးငါ့ကိုပြောတယ်တော်နေရတဲ့အဲ့လိုပြန်ပြောဟုတ်ငါကတော့ကျူးစားတယ်ဘာညာပြောပြီးတော့မှသူငါတခုကကွယ်မှားတာမှမမှမိတော့မိကုန်းပြီးရင်ပို့ဝင်မယ်မကြရင်ပယ်လို့ရတယ်လို့ငါသူ့ပြောတယ်အမငါသူ့မိကုန်းပို့ပြီးကျင်းတော့မှသူ့မိကုန်းပို့ပြီးမနေ့ကနှစ်နာရီနော်မိကုန်းအဆင့်တည်ရမလားဆိုပြီးငါအင်တာဗျူးချင်တယ်မိကုန်းနေရာဘသူရေးပြီးလဲမပြောငါရုံဝဆရာရေးပြီးပြောတယ်ဘာလို့ဆိုငါဗုဒ္ဓဘာသာမဟုတ်ငါဗုဒ္ဓဘာသာမဟုတ်တဲ့အတွက်ငါဖုံးကြီးတယောက်ကိုဘယ်လိုမျိုးမိကုန်းထောင်းလို့ဆိုငါမသိဘူးအဲ့တော့ငါရုံဝငါဦးဆောင်လုပ်ပေးတယ်အဲ့တော့ငါပြောတယ်အမငါသူ့ဇုံလေးပါညာဆိုပြီးမှကြည့်အမကြည့်ကြတိချာကြည့်ကြအလုံးနဲ့တိချာကြည့်ကြနော်အမသူ့ဘက်ကဟောင်းရင်းဟာကြီးကြအမနော်ငါအမဇုံလင်းချပြီးတယ်ဇုံလင်းချပြီးရနော်အမပြီးတော့တော်ဖြေးလိုက်တဲ့ဟာကနောက်ဆုံးမိကုံးကအဆင်ပြေဘူးနောက်ဆုံးမိကုံးကဒီငါတို့မြန်မာနိုင်ငံကြီးအေဂျင့်တာယာဝါပြောဖို့အတွက်ဘာသာပေါင်းစုံလူမျိုးပေါင်းစုံဘလို့ချစ်ချစ်ခင်ခင်နေရပြီးတော့ဒီဟာကိုစီးလုံးအောင်လဲလို့ငါမိထားတဲ့ဟာအဲ့ဒါကို तू ကနေပြောငါ့ကိုဖြေးလိုက်တာနောက်ဆုံးမိကုံးအဆင်မပြေဘူးလို့ငါပြောတယ်အမငါဘယ်နေရာပြန်ဖြတ်ပေးရမလဲဟဲ့လို့ငါမိထားတယ်ဒါအသေးစိတ်တော့ငါချက်ပေါက်တဲ့တော်ပြီးပြအောင်ပါအမသတင်းဌာနကလေဒီနေ့မဖြစ်မနေတင်ပြီးပြပြတော့ငါဒီနေ့ပို့ပြီးရမှာတင်တော့မတင်သေးဘူးခုကြည့်တာတော့တော်တော်ကောင်းနေပါတယ်ပြောသွားတာကလေတကယ်ထိပါတယ်တန်ကြာတော်ကြီးလက်ခုဆိုတော့
အဲ့အချိန်မှမှာငါကသူ့ကိုအဲ့အချိန်မှမှာ तू ဖုံးကြီးအစစ်မှန်တိတာနင်တို့အဖေကငါဖုံးကြီးလားမဟုတ်လားမဟုတ်လားမိထားတဲ့ဟာကြီးငါချက်ပေါက်မှာတိချပြန်ပြအောင်မယ်နော်သူ့ဘက်ကနေဆိုပြီးဖဖုံးမှန်ပါတယ်ဖဖုံးကဖြူစင်ပါတယ်ဆိုတဲ့ဟာကြီးအမတိချဝင်ကြည့်ကြငါတိချပြပေးမယ်ညီမဘက်ကနေပါပြီးရဲ့သူ့ရဲ့တကယ်ကျေးဇူးတင်တယ်ညီမဒီအမှန်တရားလုပ်နေတဲ့အတွက်ကိုညီမဘက်ကပါလို့မျက်နှာမပြတ်စီရအောင်စိတ်ချနော်ပြောမှာနောက်တစ်ခါမီတင်ထပ်လုပ်မယ်လေအဲ့ချိန်လဲရတယ်အဲ့ချိန်ကျရင်အကြမ်းကကောင်းစင်တစ်ခုပေါ့အဲ့လိုမျိုးငါပြောခဲ့တယ်ပြောရမပြန်ဝင်ကြည့်ပါဆိုပြီးငါသူ့ဇွန်လင်းနဲ့ပြန်ဝင်ဟာဒီမှာဖုန်းလာလို့နော်ခုနဖုန်းလာလို့အဲ့ဒီမှာတော့ငါကနေပြီးတော့ခဏနေငါသူ့ profile ကိုမကန်ငါပြန်မယ်အဲ့ဒီမှာတော့ငါကနေပြီးတော့မိခွန်းအဆင်ပြေတယ်မလားဖာညာမီးတယ်မီးပြီးမှာနော်အဲ့ဒါပြီးသွားပြီအဲ့ဒါပြီးတော့ငါသူ့အမဘယ်နေရအတက်လုတ်ပြန်မလဲဖာလဲညာလဲငါအကုန်ပြန်မီးထားတယ်နော်အမပြန်ဖြေချင်လဲရတယ်တခုမီးမလို့အတက်လုတ်ပြီးဆိုတာပြောတယ်ဘယ်နေရဖြတ်ပြန်ပါညာပြောတယ်နော်အမသူကနောက်ဆုံးမိကုန်းပြန်ဖြစ်နေတာပါညာဆိုတော့ငါပြန်ဝင်ခိုင်းတယ်အမကြည့်ငါတို့အင်တာဗျူးပြီးသွားတဲ့အချိန်မှာတော့မအဲ့အကောင်ကနေပြီးတော့ငါအခုတက်ရောက်ထဲလာလို့မေးတယ်စဉ်းစားကြည့်ရင်ဖုန်းကြီးမငါတိသွားငါရှောင်းတော့မယ့်အချိန်မှာမှသူကငါ့ကိုဖုန်းကြီးကအခုတက်ရောက်ထဲလာထပ်မိတယ်အစကကြာတော့သူကငါ့ကိုဖိတ်အကောင်နေနော်ချက်တာဖိတ်အကောင်လိုမျိုးချက်တာငါကသူ့ဖုန်းကြီးအစ်စလာမီရဲ့ဟာကိုမဟုတ်ဘူးအလကားဖုန်းကြီးပါညာပြောတဲ့ဟာကြီးရှိတယ်ငါအကုန်စာရေးပြမယ်ခဏစနော်မဟုတ်ဘူးယုံကလူကြီးရှိတယ်လို့ငါပြောပြီးတော့အမငါအမငါသူ့ဟာတင်ပြီးအမခဏတော့ငါဖုန်းလာနေလို့ခဏလေးအရင်တော့တစ်ဖက်ဟိုပါလို့လိုက်အောင်ဖုန်းလာလာနော်ခုနဖုန်းလာလို့အမထပ်ပြောမယ်အမကြည့်နော်အဲ့လိုအတအစားဖြစ်သွားပြီခုနပဲရောက်ပါပြီဒီမှာအမသူကယူတော်လိုက်တာရယ်ဘာလုပ်တယ်အဲ့ချိန်မှာငါသူ့ profile နဲ့ဝင်ပြထားရယ်နော်သူ့ profile နဲ့ငါဝင်ပြထားရယ်တကြည့်သူ့ profile နဲ့ဝင်ပြထားရယ်မငါပြန်ရေးပြမယ်မနော်သူ့ profile ဝင်ပြထားတာအဲ့ဒါပထမ view ရဲ့ scoring ကတော့ကြည့်နော် follower 24514အဲ့ဒါကအကောက်တူဖြစ်နိုင်မလားစဉ်းစားကြည့်ကြလိအကောက်တူတာဆိုလို့ရှိရင် तू ကဘာလို့အဲ့အကောက်ကိုအဲ့အချိန်မှာဒါအကောက်တူပါ follower 2000ကျော်ရှိပါတယ်ဒီဟာကိုမယုံကြနဲ့လို့ဘာလို့မပြောပါလဲငါ့ကိုဟမ်ဘာလို့ तू post မှာမတင်နဲ့မကြည့်နော် तू share ထားတဲ့ post တွေကြည့်အမအဲ့တော့က तू share ထားတဲ့ post တွေကြည့်အမနော်အပူဆိုလို့ရှိရင်ငါစီကနေ share ဝါတာငါ share ထားတာတခုရှိရဲအဲ့ဒါဆို तू ငါစီကနေ share ဝါတာငါအကောင့်ကနေ तू share ဝါရဲဟာအဲ့ဒါပြီးပြီနော်ဒါပထမ view ဖိုင်စခွင့်ရောကောင်းနော်အခုငါထပ်ပြမယ်အခု तू အခုထပ်သွားရင်အကောင့် तू အကောင့်ရှိရဲ तू အကောင့်ငါထပ်ပြပေးမယ် तू အကောင့်ကနေပြောထားတဲ့ဟာကြီးကငါလုံးဝအစားအကြအကုန် recording မယူမီအဲ့တော့ကိုငါတကွမှားဝါတကွပေါ့ဝါအမေတို့အခုပြောရတဲ့ဟာကြီးကအကုန်ပြန်ပြပေးမယ်အစားအနေကပြန်ပြပေးမယ်သူကအခုဘလောက်လဲလဲဆိုလို့ရှိရင်အကောက်ကိုပါသူကဖြတ်သွားတယ်အကောက်ဖြတ်ပြီးတော့လုံအောင်ကိုသူကဒီဟာကသူ့ fake account ဆိုပြီးသူလို့ချလိုက်တာငါပြောတာကအစားကဘာလို့ဒီ fake account က fake account ဆိုရင်ဘာလို့ fake account ကမပြတ်ပေါ်ပါလဲဟမ်သူအခုငါတို့အကုန်ဖော်တဲ့အချိန်မှာသူအကောက်ကိုဖြတ်တယ်ဖြတ်ပြီးတော့သူ့အကောက်ကို blue mat တွေမှာကောက်ချလိုက်တယ်အဲ့လိုအကွက်တွေကမလားမလုံးနဲ့လေဒီအချိန်မှာသူငြိမ်နေတော့မှသူမှန်တယ်လို့အကုန်လုံးထင်အောင်မေးသူကတခွက်ပြီးတခွက်လုံနေတာตัวเหล่တော့เหล่ဒါမဲ့သူเหล่တာတပတ်မပြည့်ဘူးဖြစ်နေတည်လားပြီးတော့မှငါအစာအဆုံးစပြမယ်เนาะအစာအဆုံးစပြမယ်အမသူ့ဘက်ကနေမှန်နေလို့ထင်တဲ့ဟာတွေတေချာဝင်ကြီးညံရှိစဉ်းစားတည်လားမင်းတို့ကလေညံမရှိလို့လေပြောလို့ပြောမှမဟုတ်မင်းအောင်လိုက်ဘက်ကသူကြီးနဲ့လည်းမချားနာတော့မင်းအောင်လိုက်ဘက်မှာလည်းကြည်ပါလားလူတွေတက်ပြရလူတွေတက်ပြီးဖះလေးရောဆောင်းလိုက်တယ်ဖះလေးစောက်ပြလိုက်တယ်အဲ့ဒါကိုလူကြီးကတော့အဲ့အရှင်ဖះတောင်းလိုက်တာဒီမင်းအောင်လိုက်ဘက်ကမင်းအောင်လိုက်ကောင်းနေဆိုပြီးလုပ်နေကြတာနေလို့လေတူတူနဲ့တူတူပဲတည်လားမချားနာဘူးเนาะငါတို့ကမဟုတ်လို့ရှိရင်ငါတို့မျက်နှာကြီးငါတို့အချက်တွေကိုမှတ်ငဲ့ပဲနဲ့ငါတို့မီဒီယာကြီးထိဝင်ဖြစ်နေစားအကြောင်းမရှိဘူး။သိလား။ငါတို့မှလေအဲ့လိုလုံးမှငါတို့ထမင်းစားရမယ့်ကလေးလည်းမရှိဘူး။ငါတို့ပွဲချရမှာမဟုတ်ဘူး။ပြီးတော့ငါတို့ခုပြန်မှငါအလှူခံစားနေကောင်းမှာမဟုတ်ဘူး။နော်။သူ့မှကြည့်လိုက်စောင်းတင်ညောင်းတင်ထားတာအလှူငွေတွေမရလို့ဆိုငါတို့အလှူငွေခံစားနေကောင်းမှာလည်းမဟုတ်ဘူး။နော်။တော်လည်းရောငါတို့ကရှိုးတာရယ်။တော်လည်းမှငါတို့ရင်းနှီးနှုတ်နှံတာရယ်ငါတို့အတီဆုံး။နော်။သူများကြီးလိုကြည့်ကြည့်မပြောဘူး။နော်။မိဘနှစ်ပေါင်းလုံးဆွန့်ရှင်းသွားတာမပြန်မဲနဲ့ငါတို့ဒီမှာတော်လည်းနေမှာဆက်ပါဝင်နေရ။နော်။သူ့လိုလေသင်္ကန်းလေးခြုံလိုက်ပြီးလွှင့်နော်ပတ်စံနေရရင်လေ sorry ကိုလိုက်ပြီးအန်းတလူနဲ့အန်းအဲ့လိုကောင်းတာမျိုးကြီးလည်းမဟုတ်ဘူးအဲ့လိုလူမျိုးကြီးလည်းမဟုတ်ဘူးနော်စိတ်ကတော့တော်တော်တူလေဘာလို့တူလို့ဆိုရှင်ဒီမြန်မာနိုင်ငံကြီးဟိုမှာဖြစ်တာလည်းမပြောနဲ့လေနေတို့လိုအုံနောက်နဲ့လူကြီးကရှိနေတာပေါ့ရှင်းလားငါကလည်းအဲ့လိုမျိုးကြိုက်တာနေတို့ငါ့ကိုတိုက်ခိုက်နေငါအမှန်တရားကိုပူဖော်ထုတ်ချင်လေပဲအမှန်တရားကိုဖော်ရမယ်ကြည့်လိုက်ပြီးလို့ရှိရင်လေဒီဖုံးကြီးကနောက်လာနောက်သားတီနောက်မှာအလေအမြတ်ထုတ်မဲ့တော်လှန်ရေးကားရဲ့အတွက်ကိုစံနမူနာဖြစ်စေရမယ်အကောင်လုံးကဟဲ့ဒီပေါ့ဒီဖုံးကြီးတောင်မှတင်ငန်းချုပ်ပြီးတော့ဒီတော့အေးယူခံရတာငါတို့ဒီလိုထက်လို့လို့ရှိရင်ငါတို့လည်းအေးယူခံမယ်ဆိုတော့ကြောက်စိတ်ဒီဝင်သွားတဲ့ဒီငါးနဲ့လောက်ပြန်ကြည့်နေလိုက်တိလား
ဥစားရီဖတ်နေရနော်စားရီပြန်အစားနေပြန်ပြန်နေစားရီအစားနေပြန်ပြန်လုပ်ပြီးနေခဏစားကြမရှင်းရင်မရအောင်မဟုတ်ရင်သူ့ဘက်ကနေ live stream ပြီးတော့ဟိုဒယ်ရှင်းမာရေးဖာရေးပြောရေးသူ့ရဲ့ page မှာတွားပြီးတော့တွားပြောတယ်သူ့ page မှာလीမတရားမတင်နဲ့နော်တင်ချင်းလုတ်ကြံမတင်နဲ့တင်ချင်းအမှန်တင်ဖာညာပြောရေးအဲ့ဒါကိုသူက Telegram မှာကျမကနေသူ့ကိုချိန်ချောက်ပါတယ်သူ့ကိုဖြုတ်ချခြင်းမှာဆိုပြီး drama ခင်းနေသူတသိရှင်သူ့ချက်ပေါက်မှာစာပို့တာစာပြန်လीဟမ်ရှင်းမယ်ဆိုတော့မရှင်းမီဒီယာတွေကတော့မေးလို့ရှိရင်သူတယောက်တည်းပဲဖြစ်မယ်တဲ့နောက်မှနေနေတာသူနေတယ်ရှင်းမယ်တဲ့တယောက်တည်းအိမ်မဖြစ်နဲ့ဖြေချင်လို့ရှိရင်အကုန်မျက်နှာစုံကြည့်ပြီးဖြစ်မယ်ဆိုဖြေလိုက်သိလားသူဟိုမှာဒါ live လင်ပြီးရောလေဖဖုံနေလို့မျက်လုံးလေးပစ်ကလက်ပစ်ကလက်နဲ့လုံးဝ zoom in လို့စမ်းလုပ်နေရအဲ့ဒါကိုရှင်နေဒီအုံနောက်ထမတုတ်ဝင်နေတဲ့ဟာရလည်းရှိဒီမှာနော်အစအနေပြန်ပြမယ်ငါ live မဖြတ်ဘူးနော်စိတ်ချ live မဖြတ်ဘူးကြည့်ကြအမဟာအစအနေပြန်ပြပေးမယ်အမနော်ဒါ तू အကောက်ဖြတ်သွားတာနော် तू အကောက်ဖြတ်သွားတာအစကဒီမှာကိစားရဆိုရင်ဟာရှိတယ်နော် तू ကငါတို့ဖော်မယ်ဆိုတော့ဒီလိုအကောက်လည်းဖြတ်သွားတယ်အကောက်ကို delete လုပ်သွားတယ်နောက်အကောက်တစ်ခုကို तू blue mark တွေပါဝယ်ပြီး तू လုံးဝ zoom ကို in လို့ဆက်လုပ်ပြီးရော zoom မှန်ပြနေအေးငါလည်းဟိုမျိုးမခံအောင်ကြည့် April 20ရက်နေ့2022မှာအဲ့တော့မှ तू နေကမျက်မှန်နဲ့ဖုန်းကြီးပုံတစ်ပုံပဲတင်လာတန်တဲ့ပုံဘာမှမတင်ဘူးအဲ့အချိန်မှာသူကနေပြီးတော့ငါ့ကို PDF နော်ချီကျူးဖို့ကောင်းတယ်ဆိုပြီးလာပြောတယ်။အဲ့အချိန်မှာငါဟုတ်ကျေးဇူးပါပြီးတော့အဲ့တော့ငါ post တစ်ခု share ထားတယ်။ဘာလဲဆိုတော့ဟာတာ post တစ်ခုပဲအမှတတကယ်ရတာမဟုတ်ဘူးလားဘာညာငါ့ကိုပြောတယ်။အများကြီးမို့လို့ဒါပဲပြောလိုက်မယ်နော်။သူကမသိပါဘူးခုခွင့်ခံအောင်အကြာလို့ချပြမယ်နော်။ငါအဲ့အချိန်ကြီးသူ့ဖုန်းကြီးမလည်းလုံးမသိဘူးနော်။ဖုန်းကြီးမလုံးဝမသိသေးဘူး။ဖုန်းကြီးမသိရင်ငါစကားတော့မအဲ့လိုပြောမိမှာမဟုတ်ဘူး။ငါဟာရင်းရင်းကျေးကျေးဖုန်းဖုန်းမှညာပြောမိမှာနော်။ထားလိုက်နော်။သူကငါ့ကိုအဲ့တော့ငါသူဖေးကောက်ပုံတယ်မြေသူဖုံးကြီးပုံတပုံမတင်နဲ့ငါထင်တာကသူ့ကိုမင်းသူကတော်လိုင်းလုပ်တဲ့ဟာရောတင်ထားရဲ့ပုံစံသူ့ကိုမင်းအောင်လိုက်ဘက်ကစစ်ကောင်စီရဲ့ဘက်ကလူတွေဝိုင်းဆဲမှာမဟုတ်လို့သူကဖုံးကြီးပုံကိုဟာတာအနေနဲ့တင်ထားရဲ့ပေါ့လူမထွက်ခင်ကဟာလေးတင်ထားရဲ့ပေါ့အဲ့လိုမှတ်လိုက်တာမှတ်လို့ပြန်ပြောတာအခုချိန်မှာလူထွက်ပြီးသူ့ဖုံးကြီးမဟုတ်တော့လို့ငါထင်ခဲ့တာငါမှလည်းအဲ့တော့ငါသူ့အိုင်အောင်မနာရရင်ဘာလို့ငါတော်တဲ့တောင်တွေမှာလိုင်းမရတဲ့ခါရှိရင်လိုင်းရတဲ့ခါရှိရင်ငါဟာနဲ့ငါသူ့အောက်ကိုတကူတော့ဝင်ချက်ပြီးသူ့အကြောင်းကိုဝင်ချက်ဖို့ကငါမှအဲ့လိုထိအားနေတဲ့အချိန်ကြီးမရှိခဲ့ဘူးငါအလုံးနဲ့ငါအဲ့တော့ตัวนี่เบลูง่าอูดิโลบ่เนาะง่าตะคู่แชร์ท่าได้หาอูง่าก็นี่เบลูตัวอลูเอรอมาแชร์ท่าง่าอะเทนเนาะที่หยอกจ้าอีไลค์กันอยู่ดาวมุรู้สิตะคู่อะอลูง่าหาตานี่แชร์ไลค์กันเทนเนลุงเหงซะซะเนาะง่าลุงเหงดิเนาะดาริแชร์ลงง่าไม่ก้าวในมีมายบัญญาลุงน่ะมาเปียวเนง่าลุงเหงဖြစ်တယ်ลุงเหงဖြစ်တယ်ตัวลุงเหงปูไตนี่มาเวเอออะอลูเมงง่าตะเกยย่าบ่ห่มลาลามีเดเอเฉมาง่านี่เบลูบ่ผิดเดผิดเปียวมาตะบ่ติบ่าวพูวินคันอยู่อาจาลุพ่นชะได้เทนเนี่ยซองง่าผิดเสียลาบัญญาเปียวเดဒါကတော့ငါသူ့တမန်လူလူထင်တယ်တမန်လူလူပြောခဲ့ရအောင်နော်ပြီးတော့ငါပြောတယ်အဲ့ချိန်မှာငါမှရည်စားရှိခဲ့တယ်ရည်စားနေတာလို့ရည်စားမဖြစ်ခင်ရပဲတွေ့ရတာတွေ့ရတာလို့ရည်စားဖြစ်တာတော့မဟုတ်လို့သူရှေ့တန်းရောက်မှဖြစ်ရတယ်ပေါ့လို့အဲ့ချိန်တော့ငါကဒီတော်ရီကပူလေးတယောက်ပေါ့နော်ငါတို့စေးတင်တယ်မှာပူလေးတယောက်နဲ့ငါကကြိုက်ခဲ့တာအဲ့တော့ဒါလည်းထားလိုက်တော့ဒီဟာကြီးလည်းငါ့ကိုသူတို့ထောက်ပြလို့မရအောင်တော့ဘာလို့လဲငါလူငယ်ဘဝငါဘဝငါပိုင်နေငါကရည်စားထားထားပါလို့ငါဘဝကိုသူတို့ပြောတဲ့အကြောင်းမရှိဘူးနော်အမကြည့်နော်မင်းတို့အဖုံကြီးဘက်ကမှန်တဲ့သူကြီးပြောနေတာဘာလို့မှန်နေဆိုရှင်ဘာလို့အကောက်တွေဖြတ်သွားလဲဘာလို့ဟိုအကောက်ဘလူးမက်တွေပေါက်ပဲလဲပြီးတော့ဘာလို့ live တက်ရောက်ထဲလွင်လဲငါချက်ပေါက်မတော်ပြောရဲဟာဘာလို့ငါ့ကိုအဆမပြန်လဲအထောက်ထားရအများကြီးရှိရနော်အေးအဲ့တော့ငါပြောတယ်ရီးစားနေတော့ရီးစားမဖြစ်ခင်ရပဲတွေ့ရတာရီးစားဖြစ်တာတော့မှသူရှေ့တန်းရောက်မှဖြစ်ရတဲ့ဘဝလို့ငါပြောတယ်အဲ့ချိန်မှာတွန်းဟာကိုကန်ကြမဖြောင်းမြန်နေပေါ့အဲ့လိုပါဆိုလို့ဒါတော့ငါ့ရဲ့ privacy ကိုငါချပြတာနော်အေးအဲ့ချိန်တော့လည်းငါသူ့ကိုတမန်လူတရားတော်လိုင်းလေးလူတယောက်ထင်လို့ငါပြန်ပြောခဲ့တာပုံမှန်ယောက်ျားဆိုငါပြန်မပြောဘူးဒါမှမဟုတ်ငါတော်လိုင်းလေးလူမလို့တော်လိုင်းပတ်တော်တာအချင်းချင်းမလို့ငါစကားပြန်ပြောခဲ့တာအဲ့တော့ငါရှေ့တန်းရောက်မှဖြစ်ရတယ်ဆိုတော့ရီးစားဖြစ်တာလားတခြားလားတဲ့စဉ်းစားကြည့်လေသူ့လူမေးစရာလားဒါမှမဟုတ်ငါထားလိုက်တယ်ဘာလို့ဒီလူပါဇက်တယန်းတဲ့ယောက်ျားသူတချို့ကရှိတယ်လीနော်ပါဇက်တယန်းတဲ့ယောက်ျားဒီယောက်ျားကတော့ပါတဲ့ယောက်ျားပြည့်တစားတအုပ်ဆိုတာရှိတတော်ငါနားလေထားတယ်အဲ့ဒါယူအဲ့တော့ငါတော်လိုင်းပတ်တော်သားဆိုပြီးငါအကုန်ခွင့်လွှတ်ခဲ့တယ်အကုန်လုံးနားလေပြီးခဲ့တယ်အဲ့တော့ရီးစားလို့အဲ့တော့ဟိုရောက်မှနှစ်ယောက်လုံးချင်းမိနေကြမယ်ဒီဖွင့်ပြောဖြစ်တာလို့အစကဒီမှာအကူလေးညီမတင်နေဆရာဆိုကိုလေးတင်ဆရာနဲ့တမိပါညာငားရဲ့ဟာကြီးပြောခဲ့တယ်။နောက်အချိန်မှာသူအကြည့်နဲ့ခံစားရတော့ဖာညာရဲ့အဲ့လိုငါကပြောတယ်။အဲ့တော့ငါသူပြန်ညာအဒါငားရဲ့အကြောင်းနေနော်ငားရဲ့အကြောင်းနေဒါသူငါသူငါကဖုန်းကြီးရဲ့အကြောင်းမပါတော့အဲ့တော့သူ next to လောက်လိုက်တော့ blue white ရဲ့အသက်တူတယ်ဖာညာအဲ့လိုငါကပြောရနော်အေးအဲ့တော့ငါဘဝအတွက်အရင်မပါရည်လို့ဖာညာဆိုပြန်ငါပြောတယ်အဲ့ဒီမှာငါပြောပြမထားကြီးပြီးမှပဲတဲ့ဘဝကြီးတက်ကုန်ကြပြီလို့ဘာညာငါလို့ပြောရဲအဲ့ဒါပြီးတော့ဒါငါရဲ့ဟာနော်ငါခံစားချက်တွေအဲ့တော့ငါအရင်ဖွင့်ခဲ့တယ်ထားလိုက်ချစ်သူပါဆိုရင်လည်းရိုးသားစရာမလိုဘူးလေတဲ့ပြီးတော့အနားမှာလည်း PDF တွေပဲရှိရတဲ့ကိုလည်းစစ်တိုက်တဲ့ဘေးကနေလုစရာရှိရလုံးမှာပေါ့တဲ့အဲစကားကြီးကိုအစကနားမလေခဲ့ဘူးနော်အဲ့ဒါပြောတဲ့ချိန်ကပြင်ကြည့်ပြီမယ်အဲ့ဒါနိုဝင်ဘာ25 2020နော်2022နော်ကြည့်နော်အဲ့ဒါ17လပိုင်းနော်17လပိုင်း25နေ့2020သူစကားလာပြောတာကလီလာပိုင်းနော်သူပြက်ပြောက်သွားတယ်နော်ဘယ်တွေပြောက်လဲတော့ငါလည်းမသိဘူးအေးပြီးတော့ငါကတော့ပြောတယ်
လိုတယ်လေစစ်သူပါသူယူသားတော့ငါပြောရင်လိုတယ်လို့ဖြူစင်တဲ့အချက်ကပို့ခိုင်းပါတယ်လို့မတော်စားတက်ခိုင်းလည်းဘာမှဖြစ်ဘူးလို့ငါအဲ့လိုသူ့ကောင်းမှုမပြန်ပြောခဲ့ရနော်တော်ချစ်သူလို့လည်းဘာမှဖြစ်ဘူးလေကွာဒါစစ်ပွဲပဲလေတော်လိုင်းကြီးဆိုတော့တေချင်လည်းတိမရှင်ချင်လည်းရှင်မယ်ပေါ့လေဘာလဲတေချင်လည်းတိမရှင်ချင်လည်းရှင်မယ်ဆိုပြန်တို့နေကလော်တလန်လော်တယန်းချင်နေရလားဟာလားဟမ်အဲ့တော့ထားပါတော့သူတို့ရလေယူရှင်တယ်ညီမလည်းအယူရှင်တယ်လို့ညီမတို့ကယူရှင်ရတာကြိုက်လို့လို့အကိုတို့နဲ့အတွေးမတူဘူးလို့တဲ့ရင်အမှတ်တရကြည့်ပြီလို့ तू ကချစ်တယ်ပြောနေတာရှက်တဲ့အတန်မျိုးနဲ့တိုင်းသားလေလို့ယူသားငုံနေငါဘက်ကအဲ့လိုပြန်ပြောခဲ့တာကြီးပဲသိလား तू ဘက်ကနေအဲ့လိုငါ့ကိုစကားကိုမတိအဲ့လိုမဆိုင်နဲ့ပဲတွားရင်ဒီဘယ်လိုခေါ်မလဲနည်းနည်းမကောင်းတဲ့ဘက်တွားရင်တော့ငါရှင်းရှင်းလေးပြောပြတာငါရှင်းပြတယ်ညီမတို့ရလေယူရှင်တယ်သူတို့ရလေယူရှင်တယ်ငါတို့မဟုတ်ကြောင်းရှင်းပြတယ် तू ကဘယ်လိုထင်လဲဆိုတော့ငါတို့ကတော်ရဲမှာပေါ့ဖြစ်နေဖြစ်တယ်ပေါ့ငါတို့အဲ့ချင်နေတယ်ပေါ့ငါတို့နေခဲ့တဲ့စခန်းတီးတီးเนาะငါတို့ရဲ့ကင်းရင်တက်မတော်တီးအဲ့လောက်ထိစီးမဲ့ကမ်းမဲ့နေမဟုတ်ဘူးတယန်းချင်နေတယန်းလို့မရဘူးငါတို့တီးစီးနေကမ်းနေဘောင်းနေတယ်မှာနေရတဲ့သူကြီးဖြစ်တယ်เนาะအဲ့တော့ငါလည်းပြောခဲ့တယ် तू တွေးလေယူရှင်တယ်ငါတွေးလေယူရှင်တယ်ငါပြောခဲ့တယ်နော်အဲ့တော့သူကပြန်တွေးလို့ရတာဗျာညာပြောရင်အဲ့တော့ငါနဲ့အဲ့တုန်းကတက်ခဲ့တဲ့ကောင်လေးကြောင့်ငါဒီလိုက်ပြပြတယ်အဲ့တော့ငါမှအဖော်မရှိဘူးလေအဖော်မရှိတဲ့အတွက်ငါသူ့ဒီတိုင်းငါရေပေါ်တရားလို့ငါမှတ်ပြီးတော့ငါပြပြတယ်အဲ့တော့အမကြီးနော်အမကြီးအမတော့ဘာမှမထင်ရတော့လှစ်ချလိုက်တော့တယ်ပြောစပြန်ဖြတ်သွားတယ်ငါစာမပြန်တော့သူစာပြန်ဖြတ်သွားတယ်ပြီးတော့ငါနေပြောတခါဒီဘယ်လိုခေါ်မလဲငါတို့ငါ PDF ထဲဝင်လို့ငါဝေဖန်တဲ့သူကြီးရှိတယ်ရှင်းလားအဲ့ PDF ထဲဝင်လို့ငါကငါဝေဖန်လို့ရှိတော့ငါ post နဲ့ဟာတက်လာလာပြောတယ်ဘလို့နေဝေဖန်တဲ့သူကဝေဖန်မှာပဲဗျာညာလာပြောတယ်အဲ့ဒါငါပြောတယ်အမကြီးအဲ့ဒါကြည်အဲ့ဒါငါရှင်းထားရတာအမနော်ဘေးမှာဆိုလို့ရှိရင်ကြည်အမသူ့အကောင်ကြီးຫນွေဦးတော်နိုင်ကြီးအဲ့ဒါကိုငါအတုံးမကြပဲနဲ့ညံမှမိခဲ့တာငါညံမှမိခဲ့တာပြီးတော့အဲ့ချိန်ကဘယ်အချိန်လဲ February 2ရက်နေ့2023ကသူ့ပို့တဲ့ဟာကိုငါ post ကိုပဲငါကြည့်ခဲ့တယ်တခြားဟာမကြည့်ခဲ့မိဘူးသူ့ဘေးမှာຫນွေဦးတော်နိုင်ကြီးဆိုပြီးရှိခဲ့တဲ့ဟာအဲ့ဒါကိုငါမကြည့်ခဲ့ဘူးပြီးတော့သူတင်ထားတာကြည်အမဒီမှာနေကနှက်မှန်နဲ့ပုံလေးတွေ့လားအဲ့နေကနှက်မှန်လေးပုံနဲ့မှုတ်လို့ငါကမတိလိုက်ခဲ့တာဒီကမျက်မှန်ပုံစံငါဒီဖုန်းကြီးနဲ့ဒီဖုန်းကြီးတူမယ်မလဲငါမထင်လိုက်ဘူးငါမှလည်းအလောက်ဒီညံမမီခဲ့ရတဲ့ဘဝနော် February 22ရက်နေ့2023မှာစတာကြည့်နော်အမတလောက်တစ်ခေါက်လောက်ပြက်ပြောက်သွားတာဘာကြီးလှုပ်လို့ဘာကြီးပြောင်းနေလို့မသိဘူးထင်တာတော့အကောက်တူကြီးအများကြီးခွင့်ပြီးလိုက်တရေနေရလို့ပြောက်ပြက်လို့ထင်တာပဲငါတော့အမကျင်တော့ငါလည်းညံမမီကတခုဖြစ်သွားတယ်သူဘေးမှာသူ့ရဲ့ live ရှိနေအောင်ငါမသိဘူးသိလားသူ့ရဲ့ဟာကြီးတင်ထားတာငါမသိဘူးငါထင်တာဒီဖုန်းကြီးနဲ့ဒီဖုန်းကြီးမတူဘူးပေါ့ငါထင်လိုက်တာသူငါ post ကိုပြရဲဆိုငါ post ပဲပေါ့အဲ့ချိန်ကငါ live မရတဲ့ဘဝမသိဘူးငါလည်းအယုံမဆိုင်နိုင်ဘူးနော်အဲ့ဒီမှာငါရှင်းထားတာချောကလက်မယူဘဲနဲ့လုံငါအောင်ယူပါလားငါလည်းချောကလက်ရပါလို့ငါဟာဒီရန်ဟာသားနေနေတင်တာနော်အဲ့ဒါအေးအဲ့မှာငါချက်ချင်းတင်ချင်းစဉ်းစားကြည့် just now မှာပဲငါကနေတော်ရဲကကြောက်တောင်ချောကလက်လေးဆိုပြီးငါရှင်းလိုက်တဲ့ဟာအောင်မှာပို့လိုက်ပြီးပါလားနော်ကမကလာငါကပို့လိုက်ပြီးပါလားနားပို့တယ်နော်ပြီးတော့မှငါ့ကိုရင်ခွင်ထဲသာအရောက်ပို့လိုက်တဲ့ကောင်လေးပါအပူပါလာရလားလုံငါကဘာညာစားတယ်အဲ့တော့အတွေ့ချောက်ခက်မြတ်ပညာဆိုငါကလည်းစားတယ်ငါမှားရတယ်ပါတယ်ဘာလို့ငါကလည်းတကယ်ဖုန်းကြီးမှမတီးဘူးလေမတီးတော့ငါအော်တော်လိုင်းပတ်တော်သားပဲထားပါတော့လေဆိုပြီးငါကပြန်ပြောတာအဲ့ဒါတခုချက်ငါအယံမှားတယ်နောက်ဆိုရင်ငါတင်ငန်းဆောင်ရတယ်တော်လိုင်းကြီးတွေကဆူလိုက်ငါမယုံတော့ဘူးငါထင်တာတော်လိုင်းကြီးတွေကဆူလို့ရှိရင်ငါတို့လိုပဲစိတ်သက်တည်ပါနော်ပွင့်လင်းနေရိုးသားတယ်အဲ့လိုမျိုးငါတို့ထင်တာအဲ့တော့ငါတို့ကပြန်ပြောတယ်သူပြောတာကငါတို့ကဘွေမယူဘူးအဲ့တကောကငါမှားသွားတာငါအမှားငါဝန်ခံတယ်နော်အဲ့လိုသူကငါအဲ့လိုပြောတယ်ထားတော့ဒါရီကအရေးမကြီးတော့ငါထားလိုက်မယ်အမကျနော်သူငါ့ကိုပြောရင်တော့မရတော့ဘူးလွှတ်ချလိုက်တော့မယ်လို့ပြောတော့တော်တော်သူဖြစ်နေရတော်တော်ဖြစ်နေရအမကျနော်ငါက PFG နဲ့လို့ profile ကြီးအဲ့တော့ကသူဖုန်းကြီးပေါ့နော် profile ကြီးနဲ့လို့ပြောရတာအဆင်ပြေမနေပါဘူးဟဲ့လို့ဘာလို့လဲအရှင်ဖျားပေါ့လို့အမှန်ဆိုငါဒီတိုင်းဆောက်လိုက်တာလေအော်သူလူမထွက်ခင်ကတင်ထားရဆိုတော့စကားပြောတာအဆင်မပြေလို့ငါမပြောဘူးပေါ့အဲ့လိုပြောထားတော်လိုင်းကြီးမှာတဲ့အဲ့ဒါကြီးမရှိဘူးလေတဲ့လွတ်လပ်စွာအတော်အလားလှုပ်ပါတဲ့အဲ့တော့ဘာညာဆိုငါထိမ့်ပါအောင်ဘာညာဆိုငါဒီတိုင်းပြောရင်နော်အမပြောအဆင်ပြေလားအမသူ baby လို့စခေါ်တာပဲဘယ်ချင်းရလဲကြည့်လိုက်မယ်February 3ရက်နေ့ကအမနော်ကြည့် February 3ရက်နေ့ကအမငါ့ကို baby လို့နော် baby လို့စခေါ်တာအမငါအစင်ပြက်လို့မပြေလဲနေရတာပဲသူကကိုးစီလာခဲ့လीတဲ့ငါကောင်လေးကမလွတ်လို့လို့ငါမှရီးသားရှိရင်နော်ရီးသားရှိမှငါစကားပြန်ပြောရဲဆိုတာကလीတိလားငါကတော်လိုင်းပြတော်သားပဲလीဘာမှမဖြစ်ဘူးဆိုစိတ်တခုနဲ့အေးအဲ့စိတ်ကြောင့်ပဲငါအခုခံရတာတော်တော်မှတ်သွားတယ်ငါတော်တော်မှတ်သွားတယ်တိလားချောကလက်ကျိုးဘာညာအင်းစားမယ်လို့လို့မျိုးဝီကိုတင်ပေးလိုက်ပါညင်ရမှာအနာလို့ဘာညာဆိုပြတာငါပြောတယ်ပြောရင်တည်းမှာငါလိုင်းရလေလို့ကောင်းချက်ပဲဘာညာဆိုတော့တော်ရဲလာတုံးနေရတာလို့စခန်းမှာလိုင်းမမီဘူးစခန်းပြန်ဆင်းရတော့မှာငါမနှုတ်နေဘူးလို့ဖုန်းအားလည်းမရှိဘူးလို့ဟင်းနဲ့ပါဝါမက်ဆောင်ကလေးတဲ့မီးမပေးလို့ညာလို့ပါဝါဘက်လည်းမရှိနေလဲတအားဘူးလာပြီလို့လူပြောရဲဘာညာဆိုလူလဲအားမရှိဘာညာသူမေးစရာလို့လားဟမ်ထားလိုက်တော့ဒါကဖုန်းကြီးမတိခင်ရဒါသူ့ဖို့တကယ်ဖုန်းကြီးလို့မတိခဲ့တည်ရနော်အဲ့ချင်တကယ်ဖုန်းကြီးအစ်စ်လားအတူလားမတိခဲ့တည်အေးထားလိုက်အဲ့ဒီမှာငါရောက်နေတဲ့ဟာငါပြောရဲအဲ့မှာပြောငါအဲ့မှာချောကလက်ကဆိုင်မှာမတိမပတ်စကုံလားအဲ့မှာပြောရဲထိုင်းဘက်ပုံတော့လားဖုတ်တယ်လို့မဖိုးပို့လိုက်မယ်ဒီလူဝယ်စားပဲမဖိုးပို့လိုက်မယ်ဒီတဲ့ဝယ်စားပေါ့တဲ့ငွေရှာရတာလို့ဒီကာလာကခက်ခဲတယ်ကိုဟောက်ကိုပဲတုံးပါလို့ငါအဲ့အချိန်ထိကို तू ထောက်ပို့မှန်းလည်းမသိဘူး तू ဖုံးကြီးမှန်းလည်းငါမသိဘူးတော်တော်တင်အလုပ်လုပ်တယ်တော်လိုင်းနဲ့ပေါင်ဝင်တယ်ငါအဲ့လိုပဲထင်ထားတာဒါမှမဟုတ်ငါတို့တော်လိုင်းပတ်တော်သားတယောက်ပဲအဲ့လိုပဲထင်ထားတာအဲ့တော့ငါငုံမို့ဗျာ तू ရှိလို့လားမရှိလဲနေတက်အောင်နေလေလို့ပေးမယ်တဲ့မိန်းကလေးအတုံးဆောင်နေမုတ်ဒီဝယ်စားပေါ့တဲ့
င်းလို့ဒီမှာကဈေးတအားကြီးတော့တုံးမပြောဘူးမနေ့ကသွားလိုက်စီတဘူးခွဲတာတော့ငါးတော့ကျွန်တော်ပြောချက်လို့ဖက်နေရအောင်လို့လည်းပြင်ပါပြီးတဲ့သူဈေးချူပါ냐ဆိုအဲ့လိုမျိုးပြောရင်နော်ငါ့ကိုပြောရလို့ပြောပြီးငါအမှတပုတ်ဝင်းမယ်တဲ့ဘတ်ထောင်ငါပါ냐ဆိုတော့အဲ့ဒါငါချက်ကလက်ပူစားခြင်းတဲ့ကြောင့်ငါပြောရင်ငါပြောရင်နော်အမကြည့်ငါအမအဲ့ချိန်တော့ငါကေးပေးလည်းမတုံးဝင်းလည်းမတုံးငါအလှလည်းမခံဘူးရှင်းရှင်းပြောတော့ငါကေးပေးလည်းမတုံးဝင်းလည်းမတုံးငါအလှလည်းမခံဘူးအဲ့တော့သူပုတ်မယ်ပြောတော့ဟုတ်ပြီငါပုတ်လိုက်ပေါ့အဲ့လိုဆိုငါငါစကန်ခေါင်းဆောင်ဖာပုတ်ပြီးတယ်အဲ့ဒါလည်းနော်ငါစကန်မှနေခဲ့တဲ့သူရှိရဲ့အမဟောစကားလဲစကားလဲဆိုလို့ရှိရင်ဟဲ့နေလို့ဆိုတိမာပဲဟဲ့တိလားငါရှိရင်ငါမျှစားတရာနေလို့အတိဆုံးနော်အေးတိလားအေးဒီညောင်အကုသီလဲမြားကြုံးမနေနဲ့ဟဲ့နေလို့အတိဆုံးနော်ငါရှိရင်ငါမျှစားတရာနေလို့အတိဆုံးနော်အေးအဲ့တော့အဲ့အချိန်မှာ तू ပို့တဲ့အချိန်မှာလဲမငါပုတ်ပြီးတယ်ပုတ်ပြီးပြောအမငါပို့ပြီးတောင်းဝင်ကြည့်အောင်ထမ်းဆောင်ပါမယ်လို့ကျေးဇူးပါလို့ညလောက်ထက်တက်ရင်ထက်တက်မယ်နော်လို့အဲ့ဒါကြည့်နော်အဲ့ဒါငါဒီမှာတခြားစခန်းတစ်ခုမှနေနေရဲ့အချိန်တိလားအဲ့အချိန်မှာငါတက်တာလို့ KNU အကြောင်းကြီးပြောနေရတယ်သူစကားဆာလာပို့ပြီအဲ့တော့ဟောလို့ baby ကပမာတယ်ငါ KND ကိုငါတောင်းဝင်ထမ်းဆောင်ခဲ့တဲ့နေရာဒီ KND ကိုဖြစ်တဲ့တော့ငါ KND လို့ပြောတယ်။နော်အမမတိုက်ရတဲ့နေရာကြီးပေါ့လေ။ဟဲ့တော်လိုင်းလေးလောက်တာလေငါတို့မိခလေးစစ်တိုက်တာမတိုက်တာအတိအကျတော့အနောက်ကနေထောက်ပတ်နေရရင်ပြီးရောလေ။ဟုတ်တယ်နော်။ထားလိုက်။အေးဒါပေမဲ့ तू ပြောတယ်။အနောက်ကနေထောက်ပတ်နေရတာလေ။ဘာညာပြောတော့မှာစေးတင်တဲ့တန်နှစ်လရှိပြီလို့သုံးလပြည့်တော့ဟိုရောက်မှာပါလို့ဘာညာဆိုပြီးမှငါရဲ့အကြောင်းလေးပြောတယ်နော်။ဒါတော့ထားလိုက်ဒါစေးဆိုင်ရင်ဟိုလောကမပြရမပြတော့ဘူး။ဒါပေမဲ့ तू လည်းပြောနော်အချင်းချင်းနေတိုက်တိုက်လို့ဒီက PDF ထေးချပါညာ။အမထားလိုက်ဒါငါတို့ဒီစေးစေးရရင်ဘယ်လိုလုပ်မပြတော့ဘူး။နော်အမကြည့်မကြည့်ငါပြန်မယ်ပြန်မယ်ကြည့်မကြည့်ငါကလीမရှင်းလို့အမကသူ့မေးခဲ့တယ်ဒါနဲ့တကယ်ဖုံးကြီးလားလို့ငါမေးခဲ့တယ်တိလားငါမေးခဲ့တယ်သူအားရမှာလीမသိခင်လीရောချောကလက်ကျွေးကျင်နေပါညာငါ့ကိုအဲ့လိုကြီးပြောနော်ဒါပေမဲ့ထားလိုက်ငါတကယ်ဖုံးကြီးမဲမသိခဲ့လို့နော်အခုငါဖုံးကြီးမဲသိရနေပြောနေရဲဆိုရဲဟာရီကိုပြကျင်တာကြည့်ငါဖုံးကြီးမဲမသိခဲ့လို့ဒါနဲ့တကယ်ဖုံးကြီးလားလို့ငါမေးခဲ့ပါတယ်သူကမဟုတ်ဘူးတဲ့မဟုတ်ဘူးတဲ့တိလားမဟုတ်ဘူးလေအလကားဖုံးကြီးရဲ့တိလားအလကားဖုံးကြီးရဲ့အမကြီးအမဖုံးကြီးဘောမတော်ဘောတော်မပြီးတော့ဖုံးကြီးမဖုံးကြီးဖြူစင်နေလုံနေရဟာဒီဒါနဲ့တကယ်ဖုံးကြီးလားငါမေးခဲ့တယ်။ तू ကမဟုတ်တဲ့အလကားဖုံးကြီးရဲ့အဲ့လိုမျိုးငါ့ကိုပြောခဲ့တယ်။တိလားအဲ့ဒါကြောင့်ငါဖုံးကြီးမဲမယုံတာလीမသိကြတာလीအဲ့ဒါငါမှားလား။နေလို့ရဲ့အမနေလို့ရဲ့နော်ကောင်မရည်ဆိုလဲနေလို့ရဲ့မတော်လိုက်ရတဲ့လင်းအကောင်ကြီးဆိုလဲနေလို့အမေနဲ့မညာလိုက်တဲ့နေလို့အဖေနော်အမကြီးငါ့ကိုပြောပါချင်းငါပြောရဲဒါနဲ့တကယ်ဖုံးကြီးလားလို့မဟုတ်ဘူးလေအလကားဖုံးကြီးရဲ့နော်အဲ့လိုမျိုးပြောရင်နော်ကျင်တော့ငါဖုံးကြီးလားမေးခဲ့တယ်နော်ငါမေးခဲ့တယ်အေးငါမေးခဲ့တယ် तू ကမဟုတ်ဘူးအလကားဖုံးကြီးပြောခဲ့လို့ငါဖုံးကြီးမဲမသိခဲ့တာသိလားနော်အဲ့ဒါငါ့ကိုဆက်ပြစ်လာမှာပြောနေအဲ့ချိန်မှာငါကနေပြောဒါထားလိုက်နော်ဒါတွေကငါ့အောင်ဒါတွေကတန်ငါရဲ့ privacy ထားလိုက်ဒါငါနော်ဒါမှမဟုတ်ငါသူ့ပြောခဲ့ရင်နော်ဒါပေမဲ့နည်းနည်းငါအချက်တွေထိမှမဟုတ်လို့ငါမပြောတာငါမှားခဲ့ရတယ်မဟုတ်နော်ထားလိုက်အမတူကငါ့ကိုပတ်စံပို့ပြီးခဲ့တယ်ပို့ပြီးတဲ့ဟာကိုငါတမဟာလီပါကြလဲပါညာအဲ့တခေါက်ပဲသူကပတ်စံပေးဘူးပါနော်ကျန်တဲ့ခါကပခါမပေးဘူးအဲ့တခါပဲငါလေးရဲပုံနဲ့ညှာဆန်းကြည်ရအေးအဲ့တခေါက်ပဲနော်ငါထင်တာတင်းတူအလုံးလုံးနေရောလုံးပြီးငါလှူတယ်ပေါ့အဲ့လိုပဲထင်တာနော်ဘာလို့ပတ်စံလက်ခံလဲဆိုမမေးနဲ့လေတော်လိုင်းနဲ့မှတက်မဟုတ်ဘူးဆိုပြီးလာပြီးတော့ငါတို့လက်ခံတာပဲသိလားဘာလို့မဆိုလဲမဟုတ်ဘူးဆိုပြီးလာပြီးတော့လက်ခံကြတာပဲလေအဲ့ချိန်မှာငါတို့လည်းတော်ရဲမှလည်းလုံးမရှိအကံဖြစ်ငါတို့ရဲ့အနာကတလန်နေဘဝရဲ့အလုပ်တွေစုံစုံပြီးငါတို့ဝင်ထားတာလေအဲ့တော့ငါတို့တို့တစ်ခါတည်းအတုံးသေးရလှူရလေအဲ့တော့လှူရောလက်ခံနေပါဖြစ်တယ်အမကြီးနော်တော့ February 6ရက်နေ့2023မှာစကားထက်လာပြောတယ်ပါလို့တဲ့ငါခုမိုင်းလာလာတုံးလို့တိလားအဲ့လိုငါပြောတယ်ပြောပြငါသူကတွေ့မယ်တဲ့14ရက်နေတဲ့ငါအိမ်မထင်းမှလာဖန်ညာငါအဲ့လိုပြောခဲ့ရင်နော်အမှပြီးတော့ငါဒါကိုလို့တခုဒီဗီဒီယိုတခုပေါ့နော်ငါကြိုက်လို့ငါမှလိုင်းမရတော့တောင်းမရအဲ့တော့ငါအဲ့ဒါလေးထောင်းပေးပါလားလို့လိုချင်လို့အဲ့လိုဗီအဲ့ဗီဒီငါပြောတယ်သူတို့တင်တဲ့ဟာကြည့်ဦးမရတဲ့အဲ့ဒါငါဟုတ်လို့အဲ့ဒါလေးပြောတယ်အဲ့ပြလေဒီဟာကတော့အဲ့ဒီအဲ့တော့ငါထင်တော့စကန်စီးဘူးထင်တယ်စီးဝါဖို့အမအတူခံတဲ့ post နော်အဲ့ဒါငါတင်တယ်အမပြလေပြောငါဒီမြင်ပြငါဟေးပါညာပြောတယ်အမကြည့်တက်လားအနားနဲ့မတစင်အနမ်းခံနိုင်ပါပြီဘာညာအဲ့လိုမျိုးငါ့ကိုလာပြောတယ်ပြောတော့ငါပုံမပေါ်ဘာညာငါစကားလမ်းကြောင်းလွယ်အမမပေါ်သေးတယ်ဝယ်ပြီးမလို့တယ်ဘာညာဆိုပြီးငါ့ကိုစကားရလာပြောတယ်ထားနော်ထားနော်ဒါရီကထားလိုက်တော့နော်သူ့မှာသူငါ့ကိုဟိုလိုပြောရင်ဟာဒီလိုပြောရင်ထားလိုက်နော်ငါအမငါမဲဆောက်ရောက်တဲ့အတန်းကငါပြောတယ်အဲ့လိုချက်နေအကြောင်းငါပြောတယ်ထားလိုက်နော်ဒါအမအဲ့ချိန်မှာငါနေစက်ရောက်နေပြီအမကျင်တော့သူငါ့အဲ့လိုဆက်ဆန်းဆန်းနေပြောတာအေးဘာလို့ငိန်ခံလဲမမီးနဲ့အေးနော်အားနာလို့တင်းနေတော်လိုင်းပတ်တော်သားပဲလေးဆိုပြီးအားနာလို့ခံရတာတိလာနော်အဲ့တော့ငါကလည်းငါလို့နောက်အမျိုးသမီးတွေမခံရအောင်လို့ငါပြန်ပြီးငါရဲ့အဖြစ်ကိုငါရဲ့ဆောက်ရှောက်ကွဲခံပြီးတော့ငါမျှဝေပြီးတာနော်နောက်အမျိုးသမီးကောင်းနေလीငါတို့ငါလို့ဘဝမဖြစ်အောင်လို့တိလာငါလို့မခံစားရအောင်လို့ငါလို့လीအာနာနာနဲ့ဘာမှမခံရအောင်လို့ငါပြောပြီးတာနော်အမကြီးဒါရထားလိုက်နော်အရန်ဘာမှမဖြစ်လို့အမကြီးငါကစခိုင်းမဲ့လက်မဲ့ပါညာအဲ့တော့လည်းငါတကယ်စခိုင်းပဲသွားဖို့ငါစိတ်ကူးထားတာငါမှပုံနေမရှိတော့ငါမသွားလိုက်ရအောင်ဘာလို့လဲစခိုင်းမဲ့မှာစိတ်ဆရာမကြီးလူရဲလို့ငါကြားတယ်ငါတကယ်သွားချင်နေတာဒါပေမဲ့မသွားလိုက်ရအောင်ဘာလို့လဲငါမှပုံနေမရှိဘူးလမ်းကြောင်းမရှိဘူးအဲ့တော့ငါစခိုင်းပဲမသွားလိုက်ရအောင်နော်အမကြီးနော်
အမကြီးအမကြီးငါအမသူ့အလူငါ့ကိုပြောရဲတယောက်ပဲမျှဆမှာဖာညာအလူငါ့ကိုစကားရဲအလူပြောရဲခါမှာငါစကားလမ်းကြောက်လွှဲရဲခဏနော်အဝိရှုထားသွားယူဖို့သူ့ဘက်ကအဲ့လိုလုံလုံကျွတ်ပြောလိုက်ရဲခါတိုင်းငါဘက်ကနေပြောအင်းဟုတ်ဆိုပြီးငါဘက်ကအလူတူအလူပါတခါမှရှိခဲ့ဘူးငါစကားလမ်းကြောက်လွှဲပြီးအမြင်ငါရှောင်ထွက်တာကြီးပဲရှင်းလားနော်ပြောမှာဘာလို့ဘာညာဆိုငါစကားရဲလာပြောရဲနော်စကားရဲလာပြောရဲငါပြောရဲအိတ်တော်မလို့ဘာညာဆိုငါပြောရဲနေသိမကောင်းလို့ဆိုပြီးငါပြောရဲနော်အမနော်သူဘက်ကနေတော့ဂျိုင်းနိုင်ပြောနေနော်အမငါတိရယ်ရှင်တောင်မမသိရမိမနဲ့ဘာလာလည်းမသိမနောင်နဲ့ဘာညာငါပြောရယ်ပုံလည်းမတွေ့ဘူးမမြင်ဘူးဘာမှမသိသူအဲ့ချိန်မှာတင်ထားတာကိုယ်ပုံပဲလေအစားကငါဖုန်ကြီးလာမိတော့မဟုတ်ဘူးတဲ့ဇာကားဖုန်ကြီးဘာညာဆိုပြီးငါပြောရယ်အခုအချိန်မှာကျတော့တင်ထားတာကိုယ်ပုံပဲလို့ပြောငါ all now လို့ငါပြောရယ်သူကဒီအိုင်းပြောရယ်ငါသူ့ကိုဖုန်ကြီးလာဘာလာညာလာမိတဲ့ခါမှာလည်းသူမဖြေခဲ့ဘူးတင်ထားတာကိုယ်ပုံပဲဆိုတော့အော်ငါနောက်တောင်လာဘာညာမိတဲ့ခါမှာသူမဖြေဘူးနေရိုးရဲ့အဘဘက်ကနေရိုးရဲ့အဖေဘက်ကငါ့ကိုမဟုတ်ဘူးလို့ခေါ်မလဲဝင်လဲဝင်ခံဘူးမဟုတ်တယ်လို့ဟုတ်တယ်လို့ငါ့ကိုပြောတာလေအဲ့တော့ငါဖုန်ကြီးအစ်စ်ဆိုတာဘယ်လိုသိမလဲငလဘုံလုံးကြီးရဲ့သိလားမောရယ်နေရိုးနဲ့နေရိုးကိုရှင်းပြရတယ်မင်းအောင်လည်းဘက်ကကောင်းနေရှင်းပြရတယ်နည်းနည်းနားလဲအောင်မယ်ထင်တယ်နားထားလိုက်မှငါလည်းဘာလဲတာစုပါညာဆိုတော့တော်တာစုနေရပြောတော့ငါဘာလဲဆိုတော့အသေးတာရည်အဲ့ချိန်မှငါဆာမပြင်းအဲ့ချိန်မှမအဲ့ကောင်ကတော်တော်ဖြစ်နေရနော်အားရမရတော့ဘူးရပြီးကုန်တော့မှာတယ်ထိမမရတော့ဘာညာဆိုပြီးမှလာပြောရည်အဲ့ဒီမှာငါလာပိုင်းစကားကြီးလစ်ပြီးဘာညာငါပြောရဲမှာလိုပါသေးရဲ့ကုလာခဲ့မေဘာညာဆိုပြီးမှပြောရဲမရတော့ရဲအဲ့အရာတခွဲမှာဘာညာအဲ့ဒီမှာငါလုံးဝဆာမပြောင်းနော်ကြည်နော်အမငါဘက်ကနေပြောဟုအလိုတူလိုဘာလို့ထင်နေဟာကြီးကြည်ငါဆာမပြောင်းဘူးအေးတခုပဲငါမဘလော့ဘူးဘာလို့လဲငါအားနာရဲပထမတစ်ခါအားနာတာတောင်းလိုက်ပတ်တော်မှမဟုတ်လို့ဒုတိယတစ်ခါကျတော့ငါနဲ့ငါရဲဘော်ကြီးကုညီပေးထားဘူးလို့ပတ်ဆိုင်တူဘူးထားလို့ငါအားနာတာအေးအဲ့အားနာရဲဟာငါအမှားပဲသိလားအသင်္ကန်းသာယူရဲနောက်ဆိုပေကောင်းပေကောင်းမအောင်မအားမနာဘူးလေသင်္ကန်းသာရရဲပြီးတော့အမတော့ပြောတယ်ဘေဘီရဲ့တက်တာလိုင်းပါညာငါတက်တာရဲ့ဗာညာပြောတယ်ငါအဲ့ချိန်တော့လိုင်းမှာမိုက်တီးမှာတင်ထားတာနေမကောင်းတဲ့အကြောင်းအဲ့ဒါတော့တွန်းကလာမိရနော်အဲ့ချိန်မှာကြည်နှွေးနေရပဲဗာညာအဲ့လိုရင်းကပြောရနော်ကြည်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 နော်အမကြည်အမကြည်အမကြည်နေလို့ဟာကြီးမမယမ်းရဲနေပြောတာအမငါဖုန်းကြီး PF နဲ့ဆိုပရိုဖိုင်နဲ့ဆိုလို့အဆင်ပြေမနေဘူးလို့ဘလို့လောက်ရမလဲနေငါပြောရနော်သူဘာလို့ဆိုသူဖုန်းကြီးမဟုတ်ရင်ဖုန်းကြီးပရိုဖိုင်ချိန်အဲ့လိုဆိုရင်တော့မှအနည်းငယ်ဟိုကဖြစ်အောင်မယ်သိလားနည်းနည်းစိတ်ကတတိယအောင်မယ်ဟိုဖုန်းကြီးပရိုဖိုင်နဲ့ငါ့ကိုလာပြောတော့ငါအဆင်ပြေမနေဘူးအဲ့တော့ Telegram ပြောင်းပေးရမလားတဲ့ဘယ်လိုလုပ်ရမလဲဖာညာဆိုရဲလို့ငါကပြောရဲကျွန်တော်အမကျွန်တော်ကမရိုင်းတဲ့ပုံစံပေါ်ပါမှာငါအမစကားလွှဲတယ်တချင်းနဲ့မဲတည်ကျင်လို့ဖာညာဆိုပြီးငါပြောရဲနော်အေးကုလာခဲ့မဲ့ဟုတ်ဆိုတာကလीအမငါဘာမှမပြောချင်တာဟေးတိလားဘာမှမပြောချင်တော့တိလားကုလာခဲ့မဲ့ဆိုတော့လေအော်တော်လိုင်းတမပဲလာပေါ့လာပြီးခဏတိပေါ့တချို့ရေလူရှိရလीနိုင်မမသာအားချောင်းနေအပြင်မှာကြားလို့ရှိရင်ရိုးရိုးအေးအေးဒီဒီလူမျိုးစုံပေါင်းစုံရှိရလीအဲ့တော့ငါကလည်းအထွေပေါင်းစုံညပေါင်းစုံတွေးရလीအေးထားလိုက်အခုငါမှားတယ်လို့ထင်နေတူကြီးငါမှားတယ်ထားလိုက်အဲ့ဒါဆိုလို့ရှိရင်ငါမားရထားလိုက်တခြားတောင်မလေးကြတော့ကောလုံးဝအနေထိုင်တက်ရင်လည်းဘာလို့ကျူးလွန်ခံရတာလဲတိလားနေရိုးရဲ့ဆောက်ကျင့်တစ်ခုကလीနင့်နာသူကဒီလိုနင့်နာပါရေးဆိုရင်တော့မှပြန်ပြောမယ်ဆိုပါပြီခဏလေးဒါရှင်းမှငါ negative blaming နဲ့ဟာရင်ငါပြောပြီးမယ်ခဏလေးမမဘာလို့ပြေးပြပါ냐လုံးဝပြောတယ်လို့ပြောအမငါအတိတ်အနေစကားပြောပါ냐အမငါပြောနော်ထားလိုက်ထားလိုက်အမနေကောင်းပြီလားပါ냐အမဘာလို့တိတိဆိုငါဘာမှမလုပ်ပါ냐ဒီလိုပဲပြပြပြီးပြောပြီးပြောပြီးမှငါထားလိုက်အဲ့ဒါထားလိုက်ခဏငါသူ့တေးကြတဲ့ဟာပြပြီးမယ်နော်သူ့မဲတေးကြရပြရပါလीငါပြောမယ်။ तू ငါအဲ့လိုပုံလေးပြောတော့ငါပြောရင်အေးချင်တယ်လို့အမအဲ့လိုတွေပဲပေးချင်တယ်အဆင်ပြေလားဗာညာပြောတယ်မပြောချင်ဘူးလို့ငါမောတယ်။တကယ်ငါဟာအလုပ်ခစားရပြင်မဲ့လို့ငါပြောဘူးလေ။အဲ့ဒါဘာမှတော့မလုပ်ရသေးဘူးမောနေရဲ့ငါအဲ့အချိန်မှာငါဥပုံနေလို့ဥပုံနေလို့အဲ့အချိန်မှာ तू အဲ့လိုစိတ်ဖြစ်လို့မရဘူးလေ။စဉ်းစားကြည့်နော်အဲ့ဘက်ကူပဲတွန်းရနေ။ तू အဲ့ဘက်ကူပဲတွန်းရနေ။မရလို့အမကြီး तू တော်လိုင်းကလာတဲ့ဖះကနားလေပြီးမှာပါတဲ့ဖះကသဘောထားအယံကြည့်ရဲ့လူငယ်တွေကိုအလိုလိုက်တယ်တဲ့။နော်အမနေတော့ဖေပြောပါလေနေတော့ကြည့်လေ။တိလာငါဘက်ကနေပြောအာနန္ဒာနဲ့ဟုတ်တယ်အင်းနေပြပြောနေဟာပဲအပြင်တိုင်းမမြင်နေနဲ့နေတော့အဖေအမီတွေပြောနေဟာကိုလည်းကြည့်ကြအောင်တိလာ။နော်အေးအဲ့ဒီမှာငါလည်းဖုန်းကြီးအစ်စ်လားဖုန်းကြီးအဟုတ်အတူလားမသိခဲ့တဲ့အချိန်မှာငါပြန်ပြောခဲ့ရတာဟာဒီပဲနော်အဲ့ဒီမှာဒီမှာသူငါစကားပြောရဲအချိန်မှာငါပြန်မပြောဘူးနော်သူဒီလားကိုလာမယ်လေးဆိုတဲ့အချိန်မှာတိကျတိကျအမဒီလားကိုလာမယ်လေးဆိုတဲ့အချိန်မှာငါသူ့တော်ကြောက်နေပြီဘာလို့လဲအမြဲတမ်း 80+ ပဲတော်တော့ငါတော့မလုံဆုံးဆိုတာတိတော့ငါစားမပြင်းခဲ့အဲ့ဒီမှာသူငါအဲ့လူလေးပူတယ်နော်အဲ့တော့ငါ high လို့ wave ရှိလားလို့ထိုင်းဖန်အကောင့်ကနေငွေလဲပြီးမှရဲဘော်တယောက်အဲ့ဒီမှာလည်းတကယ်ရဲဘော်တယောက်ရဲ့ခလေးကနေမကောင်းတဲ့အတွက်နေမကောင်းတဲ့အတော့ငါမှငါအပြင်မထွက်နိုင်ဘူးအဲ့ချိန်မှာငါဒီထိုင်းမှာတရံဝင်လည်းမဟုတ်သေးဘူးအခုလိုတရံဝင်လေးနေရသေးတာမဟုတ်တဲ့အတွက်ငါအပြင်ထွက်ချင်နိုင်မရဘူးထွက်ချင်နိုင်ထွက်လို့မရဘူးရှင်းလားအဲ့အချိန်အတွက်ကိုငါနေပြောသူ့အကူအညီတောင်းနေတော့ wave တောင်း key wave ပဲဆိုအားထားလိုက်လို့အားတနေပြောငါဖယ်နေရငါမဲဆောက်ပဲလို့သူဖန်ကောက်နာတယ်သူပြောနေဖန်ကောက်နာလို့ပြောတယ်အဲ့တော့ဘယ်လိုပြောရမလဲမသိဘူးလို့မပြည့်ပြတော့ PDF မှလာအပြင်မှလာအပြင်လို့ RS ရှိပြီလား relationship ရှိနေပြီလားတဲ့ငါပြောရင်နော်ရှိနေပါတယ်အမြဲလို့ငါရှိနေရအမြဲတယောက်ပြီးတယောက်ရှိနေတယ်ငါလူငယ်လေးငါဟာရည်သားထားတာမထားတာကငါအပိုင်းအဲ့ကိစ္စနဲ့ပတ်သက်ပြီးငါဝေဖန်လို့မရအောင်နော်တခါကြီးကြည့်ပြောဒါဒီငါရဲ့ personal life ငါရဲ့ဒီဘယ်လိုမလဲငါရဲ့ရွေးချယ်မှုအဲ့တော့ငါရည်သားရဲ့ဘာကြီးထားတာငါတော့လာကြည့်ပြောဖို့မရအောင်အေး
ရှိနေပါတယ်မြင်းလူတယောက်ပြီးကြပါ냐ငါဘဲကြီးဟုတ်တယ်ဘဲကြီးမှာပေါ့ငါချစ်စရာကြီးဟုတ်တယ်မလားအေးအဲ့တော့ကေဘင်ငါတောင်းလဲပြီးငါထိုင်ပြန်ပြင်းအဲ့အချိန်မှာငါကေဘေးလေး wave တီးတာဒီထိုင်တာမရှိဘူးငါမလွယ်ဘူးအဲ့တော့ငါရဲဘော်တယောက်ကိုပို့ဖို့အတွက်ကိုငါကထိုင်ပြန်လို့ထိုင်ပြန်နေပဲပြန်ပေးလို့ရတယ် wave ကနေပြရမှာပေါ့အဲ့တော့ငါခဏနေမှာနော်ជីတီအမငါသူ့ဘန်ကောက်ရှင်မှာသူသူငါ့ကိုလှည့်ပေးလာတော့မသိအမဟုတ်တယ်ငါလှည့်ပေးတယ်ပြတော့ तू လှည့်ပေးပြီးအမကြည့်နော်အမကြည့်နော်သူငါ့မှာငါအလုံးလုံးနေချင်းနော်ငါထိုင်ပြန်အကောင်ကိုပြန်ပို့ထားဆိုပြီးငါပြောတယ်အမသူငါ့ကိုသူ့ရဲ့ထိုင်ပြန်အကောင်ပို့ပေးတယ်ငါသူ့ပတ်စံမလွှဲသေးနော်အဲ့ချိန်မှာငါကျေးဇူးပါပါညာဆိုပြီးငါပြောရင်အမအားပြေနော်သူအဲ့တော့လည်းသူငါသူငွေကမယူလိုက်နော်အေးမယူလိုက်အမပြီးတော့ငါနောက်ပိုင်းကားရပါနေလဲဆိုငါသူ့ကားရပါရပြတယ်ပြပြီးမှယူဝင်လာပါညာမီးရမီးပြီးအားပဲနော်သူကအဲ့ဒါကိုခွင့်ကောင်းယူလာပြလိပြောကေဘီကကြားရပါညာဆိုအားပြောရင်ပြောပြအမတော့ငါနောက်ပိုင်းကျတော့ငါဟာအပြင်ထွက်လို့ရတော့ငါထွက်လို့ရတဲ့အချိန်မှာအဲ့ချိန်မှာနော်ကြည့်နော်သူပတ်စံမပို့ဘူးမပို့သေးဘူးအဲ့တော့ကိုးနိုင်မနက်ပိုင်းမှာမနက်ပိုင်းနော်အဲ့တော့ညနေပတ်မှာငါကပတ်စံအစီအပြီပြောလဲဘာလို့ငါအပြင်ထွက်လို့ရပါလဲ12နာရီဆိုငါအပြင်ထွက်လို့ရရှင်မလို့ငါအပြင်ထွက်တဲ့ချိန်မှာငါဟာတော့လွှဲပြလိုက်တယ်အဲ့တော့ငါအရေးပေါ်လာငါကတော့လွှဲပြတယ်ငါတူစံမရှိတော့ဘူးအမကျင်နော်သူကအဲ့အရာတွေမှာကောင်လေးကအနားမှာလာအမကျင်နော်အတူငါပြန်အိတ်ဖို့ပါနေပြောအတူအိတ်ချင်လိုက်တာကိုအရန်လိုအပ်နေရကွာတဲ့နော်နေတော့အဖေပြောရလဲနေတော့ကြည်ငါဘက်ကနေဟုတ်အင်းလောက်ပြောတာကိုမကြည့်နဲ့တိလားဟုတ်အင်းပဲပြောတာကိုမကြည့်နဲ့တိလားငါဘက်ကနေတော့တော်လိုက်သူမလို့တာငါအလောက်ကြီးရင်ကြီးကြီးဆက်ဆံပြီးတာတိလားအေးအဲ့ဒါငါအမှားပဲထားလိုက်ကောင်လေးကအနားမှာလာတဲ့ဟုတ်တယ်လို့ငင်ကုန်ပြီပေါ့စာကြီးတဲ့။ तू ကမြန်မာလိုမတန်ငါကောင်လေးကြောင့်ငါပဲပြရတယ်။အဲ့တော့အတူတူနေကြရလားမဟုတ်ဘူးလို့နော်။ तू ပထမတစ်ခါလဲငါဘူလေးလဲတိုက်တော့ဟိုတော်ထဲမှာဖိရှင်လိုဖြစ်တဲ့ပုံစံမျိုးပြောရတယ်။အခုလဲမှငါဒီရန်ရေကြတဲ့နဲ့တိုက်တော့ငါဟိုလိုနေချင်းတို့နေမဲ့လောက်ကောင်မှမျိုးထင်နေ။အေးပေါ့ तू ညီမကြီး तू အမေနဲ့နှိုင်းနိုင်မှာမဟုတ် तू အမေကြီးအဲ့လိုနေခဲ့လို့ငါအဲ့လိုစနေထင်နိုင်နေမှာပေါ့။နော်။အဲ့တော့ချစ်သူဆိုတော့ဘာမှတော့မဖြစ်ပါဘူးတဲ့။အားကြရဲကွာတဲ့ကိုနေချင်းတဲ့ကောင်မလေးကတာယာနေရောတဲ့ကောင်လေးကကန်ကောင်းလိုက်တာတဲ့ကိုဝင်မရစင်တော့ခင်ကိုဝင်ရလဲအဲ့ဒါငါဆောက်လို့လीသူဆောက်လို့မလားဟမ်ဖုန်းကြီးတယောက်နေလဲလို့ပြောစီရလားထားနေတော့အဲ့ချိန်ကငါသူ့ဖုန်းကြီးမဲမတိခဲ့ဘူးအဲ့တော့ထားလိုက်အဲ့တော့ငါနေတာကနေပေါ့ဗျာဆိုငါဟုတ်လို့ပြောရင်အဲ့တော့ငါအဲ့လိုမပြောလို့ငါဘယ်လိုတပြောင်းမလဲဟမ်နေတာကနေပေါ့ပြောချင်မှာငါဖာရင်ဖြစ်မှာနေဆောက်လို့ပါပါ냐ဆိုရှင်ပို့ကြည့်ပါမလीအစားရဲကငါ့ကိုမြန်မုံအောင်လာနေပြီလို့ရှိရင်ဒီတော်လေးမဲလွတ်ကြံမလားလူတွေစိတ်ကကြောက်ရည်လीသူတို့အဲ့လိုမကြိုက်သူတို့ပြောတတ်တယ်နီအဲ့တော့ငါမှာတော့အာနန္ဒာနဲ့ပဲခံနေရတာပေါ့ငါဘက်လည်းနည်းနည်းစာနာကြလीနော်မိကလေးတယောက်အနေနဲ့ပြန်ဖြစ်ဖို့ကဘလို့မှမဖြစ်နိုင်ဘူး။ तू ကဘာသူလည်းမသိ၊ဘယ်ဝါလည်းမသိ၊ဖုံးကြီးအစ်စတာမသိ၊ဖုံးကြီးအတူတာမသိ။အဲ့ချိန်မှာငါဘာလို့မှလဲ၊ဘလို့လိုက်ရမှလား၊ဘလို့လိုက်ရင်လည်းတခါငါကကုညီဘူးရဲ့ဒီ။ကုညီဘူးရဲ့ဟာက तू အခွင့်ကောင်းယူပြီးတော့ဒီကောင်မကပကြည့်အောင်ပဆိုင်ယူမယ်ဗာညာဆိုပြီးတော့ငါ့ကိုအဲ့လိုအချက်ခွင့်ရောနေလို့ဝင်ပါနိုင်မှာလား။ဟမ်။အခုတော့မှငါအမှန်တရားချပြနေတာတော့မှနေလို့လက်ခံနိုင်လို့လား။အဲ့မှာပြီးတော့ဒီမှာငါရဲ့ဘော်တယောက်ကဘန်ကောက် तू တစ်ချိန်လုံးကအစစ်စေးပါမိခိုင်းလို့ငါမီးတယ်။အစစ်စေးများလားဗာညာငါမျိုးရဲ့။အဲ့မှာ तू မဟာမြန်တစ်ချိန်ပဲများရဲ့ဗာညာငါ့ကိုပြောတယ်။နော်။အမငါကမီဒီယာတခုမှအလုပ်ဝင်နေရယ်ဘယ်ဆောင်မှာပဲလို့အဆင်ပြေနေရပါဟုတ်လို့ဝမ်းသာပါပါညမငါပြောရင်နော်အဲ့ချိန်မှာတော့ဘာအခက်ခဲရှိတာပါညဆိုတော့ရှိရယ်လို့ညာအလုံးအခက်ခဲရှိကြတာပဲပါညသူငါပြောရင်နော်အဲ့ချိန်မှာတော့နေပြီးတော့ထပ်ပြီးတော့အဲ့စာကိုကြည့်အမငါကောင်နေတူနေရပါညထပ်ပြီးတော့အဲ့ဘက်ပဲသွားတာသူကအဲ့ဘက်ကိုပဲဆွဲသွားတာတိလားအဲ့ဘက်ကိုပဲဆွဲသွားတာတိလားငါဘက်ကနေဘလို့အကောင်ပြောငါဘက်ကနေဘလို့ဖြောင်းမတဲ့လမ်းကြောင်းပြောနေတော့ရဲ့အဖေကအဲ့တဏဘက်ကိုပဲသွားတာအမငါရုံးသွားပြီးဟိုတယ်မှာနေရယ်သူကတင့်နေသူပါညာပြောရင်အဲ့တော့အမငါပြပြအမချစ်အမချစ်နော်သူငါအဲ့လိုမဆိုင်နိုင်ဘူးနော်မဆိုင်နိုင်ဘူးတော့အဲ့ဒါငါဒီမှာကြည့်ငါအဲ့ချိန်မှာအဲ့ဒါပြောလိုက်မှသူ့ဘက်ကနေစာရီးပြက်ဖြတ်သွားတာငါကြည့်အမတက်တာနော်လို့အကောက်တတိထားခုတလောဖုံးကြီးတွေတရားတအားအချက်ခွဲခံနေရလို့လို့အကောက်များဟက်ခံရရင်ပွဲကြည့်မကောင်းဘူးလို့နော်အဲ့ဒါဒါကြည့်ငါအာနန္ဒာနဲ့ငါမခံနိုင်တော့လို့ငါအစော်ကမခံနိုင်လို့ငါပြောလိုက်တဲ့စကားနောက်ဆုံးပဲငါထင်တော့သူငါ့ကိုပြောလို့မရတော့ဘူးဆိုရင်ဆင်ကျင်မယ်တော်လှန်ရေးရပဲငါ့ကိုပတ်သက်မယ်လို့ငါထင်လိုက်တာသိလားနော်ပြီးတော့အမကြီးကဟိုအိတ်ပြပါနေဆိုမှသူကအဲ့လိုမဆိုင်နိုင်ဘူးထပ်ပေါ်ရေနော်ငါဘူးမဆိုင်တော့ဘူးအမငါဟိုင်းပါလို့တဲ့အဲ့ချိန်မှာငါသိလိုက်တယ်သူဒီစာရီလဲဖြန့်ဖြတ်တယ်ဒါလည်းဖြစ်တယ်ဆိုသူဖုံးကြီးအစ်စ်ဖြစ်နိုင်ကြီးရှိရလို့ငါတွေးမိလိုက်တယ်ပြီးတော့ငါသူ့ဘခွက်တဲ့နည်းဝေကြည့်ခါမှာတော့အနွေဦးစရာကိုလိုက်ဆိုပြီးဟာကိုသူပြန်ရှင်းထားရရှိတော့ငါထင်လိုက်တာဟုတ်ပြီသူ follower လည်းများနေပြီဒါလည်းဟုတ်နေပြီဆိုသူဟုတ်လောက်တယ်ဆိုပြီးတော့ငါကအင်တာဗျူးလက်ခံလာဆိုပြီးတော့ငါရဲ့ညံဖြတ်ထိုးညံတုံးပြီးတော့ငါဖော်ထုတ်ချင်လို့ဆိုပြီးတော့အဲ့ထောင်ကတော့ဖော်ထုတ်မှာတော့မဟုတ်ပါဘူးသူဖုံးကြီးအစ်စ်ဆိုတာတည်တော့ငါရှောင်းလိုက်မယ်ပေါ့အဲ့လိုမျိုးပေါ့နော်ဒီတော်လိုင်းကိစ္စရဲ့ပတ်သက်မှာငါသူ့စကားရေးပါအပြောစုစင်ကျင်မယ်ဘာလို့ဆိုငါအတူမားကနေငါအမားဖြစ်တော့မှမဟုတ်ဘူးအဲ့တော့ငါအင်တာဗျူးလက်ခံလာတော်အင်းနဲ့ခံပါရဲ့တဲ့ဟုတ်လို့ zoom ကနေပဲဖြူးမယ်လို့ဒီနေ့နေ့လည်တော့ရမလားဗာညာမီးပါရင်မေးမှလဲတဲ့ခေါင်းစီတက်လာလို့မေးမှလားဗာညာဆိုပြီးငါအဲ့လိုထပ်ပြောပြန်လေကြည်နော်ကြည်နော်ငါဘက်ကနေအကောင်ပြောတော့တော့မှနေတော့အဖေဘက်ကနေပြောအေးငါပြောရမကောင်းတော့ log in တောင်တဲ့အကြောင်းတွေပဲငါတော့ပြောချင်နေရလीနော်အဲ့ချိန်မှာငါကနေပြောဗာရင်မီးမှဗာညာဆိုပြီးငါမေးခွန်းလဲကြုတ်ပူပူပါမယ်လို့အတီပြောပါလို့နော်ဒီတော်လိုင်းကြီးကိုတန်ကာနဲ့ပေါင်မယ်ခန့်စားချက်ငါသူ့အဲ့ချိန်မှာတန်ကာလို့ထင်နေအတွက်ကြည်နော်ငါတောက်လျှောက်ဆိုင်မှာပြန်ခဲ့တယ်သူစာရေးဖြတ်ပြီးကြတယ်ငါဆောင်ပြန်24ရက်နေမှာငါဖောက်ထုတ်ချင်လို့သူကနေစာရေးလာပို့ထားလို့ငါတော့ပြောတာနော်အဲ့ချိန်မှာ2နာရီလောက်ဖြူးမယ်ဗာညာဆိုပြီးအမငါငါရဲ့ဟာငါရဲ့လုတ်တဲ့အလုပ်ကငါချပြတယ်ပုံကမပေါ်ဘူးစောက်တိုင်းရလဲ
ထားပါတော့နော်ထားလိုက်တော့ဤဒါလည်းဟိုလေးလိုလက်လက်ကင်လန်းစင်နဲ့ဝေဘူးလားအခုကဘာလုံးနေရလဲအစားပြော့အစားအစားလားရန်ကုန်လားအညာလားဘာညာလားအကုန်မီးတယ်တော်မဝင်ဘူးပါဘူးလေလက်နဲ့ကင်လန်းစင်လည်းမဝင်ဘူးပြီးတော့အညာလာလည်းမဟုတ်ဘူး2008ခရေကနိုင်ငံသားမှအကြောင်းတက်နေရတဲ့နော်အခုကငွေရှာနေရဲ့အဲ့နဲ့ဒါညမလာတယ်မတော်ငါပုံပို့ပေးတာဒီငါတရေကျညာနေပဲဒီပုံဒီပုံကိုတော့ပို့ပေးတာလိုင်းကမကောင်းဘူးနော်ဒီပုံပို့ပေးတာဒီပုံပို့ပေးတာကြည့်ပို့ပြီးတော့ဒါရဲညမလာတဲ့ဟုတ်တယ်လို့တော်နေရောတဲ့ဟုတ်လို့ကြိုးစားရတယ်ဘာညာဆိုပြီးအမှပြောတယ်နော်မောင်ကြော်ခိုင်လားဘာလားဟဲ့အကောင်ကြီးတော့ကိုက်ဖို့မအားနေဘူးထွက်သွားငါကတော့မှလာမဟောင်းနဲ့ခွေးကောင်တိလားခွေးကောင်အမှနေအားနေညမနဲ့ညမနဲ့အဖုံကြီးနဲ့ပေးအေးလိုက်နော်ပေးလိုက်တိလားနော်တိလားငါလေတော်လိုင်းဘတ်တော်တော်မလို့အားနာလာလို့တော့ငါပြန်ပြောခဲ့ပြီလားရှင်းတယ်နော်ဟုတ်အေးမင်းငါပြန်ပြောခဲ့ရပါလေဟုတ်ပါတယ်ကျမကတော့ဒီလိုပါကျမလူချင်းပါတယ်ဘာဖြစ်နေပြပြငါသူနဲ့ပြန်ပြီးဆက်ချက်နေလားဟမ်ငါသူနဲ့ပြန်ပြီးဆက်ချက်နေလားငါဟုတ်အေးမင်းပြောပါလေဒါဒီငါတော်လိုင်းဘတ်တော်တော်မလို့သူဒီဖုံကြီးအစလားဖုံကြီးအတူလားငါမသိပွဲလို့ငါဟာငါရေလိုက်ငါလိုက်နေပြီးခဲ့ရတာလीဘာလို့နင်းနာသူပဲပြန်ပြီးပလင်းချင်နေရလဲဟမ်ငါရှိပြောသူပြောရရင်အာယုံမလာငါကကစော်ကားခံရတယ်လားငါမမှတ်ဘူးခွေးတကောင်ငါဒီတိုင်းပဲလာပြီးအေးလေးဘာလဲဘလို့ခေါ်မလဲလာပြီးတော့နည်းနည်းပါးပါးနှောက်ဆက်သွားရပြန်ငါကတော့မှတ်တာတိလားဒီအချိန်မှာငါဝန်ပါခြင်းဘာလဲတခြားခံနေရတဲ့ကောင်မလေးတွေကလူမဖော်နိုင်ဘူးစိတ်မဖော်နိုင်ဘူးအဲ့အတွက်ကိုငါကနေပြောတတိနဲ့ပြောတာအမကြီးနော်အမကြီးစာရေးပြဖြစ်သွားတော့နော်သူစာရေးပြဖြစ်သွားတာအမကြီးစာရေးပြဖြစ်သူတမဲဘာလို့စာရေးပြဖြစ်လဲနော်အမကြီးနော်အမငါမကြိုက်ပြလို့ရစားမကြီးငါဒီမှာသူအင်တာဗျူးမေးခွန်းနေပို့ပြီးမင်္ဂလာပါရှင်ဖေအဲ့ဒါငါယုံကဆရာရေးပြီးရအောင်နော်ငါယုံကဆရာရေးပြီးရအောင်အချိန်မှာပြလိုက်ပြအမတော့ဖတ်အောင်မယ်နော်ဟုတ်လို့ဘာနဲ့မေးမလဲတဲ့ဇုံတို့အချိန်မှာဖြေရမလားဗျာဆိုမှငါပြောရဲပြပြပြမှာမေးခွန်းနေရဘသူရေးပြီးနေမရောငါယုံကဆရာပြောရဲမှာနှစ်နာရီစမယ်နော်တော်တော့ကြာရောကြာလိုက်ရင်ဟုတ်လို့ဘဲချင်းတော့မလဲဇုံတောင်းနေလို့လေပြန်ပြောမယ်နော်တဲ့အဲ့ဒါဘာညာဆိုငါမှာငါဇုံခွင့်လို့ရအောင်တော့မသုံးရနှစ်ခွင့်လို့မရအောင်လားငါ၄နာရီမှလည်းတယောက်ချင်းထားလို့အဲ့တော့ငါပြောရဲမှာသူဇုံလင်းငါချပြီးကြည့်နော်အမကြီးငါမှားရဲဆိုရဲဟာကြီးဖုန်ကြီးကအတုပါဆိုရဲဟာကြီးကြည့်ကြဟာသူ့အမငါသူ့အမအကုန်လုံးလင့်နေချပြီးပတ်စပော့ကြီးချပြီးဇွန်အကောက်ကြီးချပြီးအမပြီးတော့ငါစောက်နေတဲ့အကြောင်းငါပြောရင်နော်အဲ့တော့အမဖြေးလိုက်တာတော့နောက်ကုန်းမင်းနောက်ဆုံးမိကုန်းအဆင်မပြေဘူးလေနောက်ဆုံးမိကုန်းကငါဗာမေးရလဲဆိုလို့ရှိရင်ဒီမြမနိုင်ငံကြီးတာယာဝါပြောဘူးလူမျိုးဘာသာပေါင်းဆုံးဘလို့စစ်စစ်လုံးလုံးနဲ့ပါဝင်ရမလဲပါဝင်ရမလဲဆိုပြီးတော့ငါမိခဲ့တယ်အဲ့ချိန်မှာတော့တခုမိတော့မငါဖြေးတဲ့နောက်ဆုံးမိကုန်းပြန်ဖြေးခြင်းလည်းရတယ်လို့ငါပြောခဲ့တယ်ပြီးတော့ตัวงาเนี่ยตอชิลงเนี่ยเฉยๆตัวเนี่ยตะคู่ဖြတ်ပြီးเนาะဆိုပြီးငါတော့ပြောရဲเฉยๆငါပြန်ဖြတ်ပြီးအောင်ပင်ရဲဆိုငါသူ့ပြန်ပြခဲ့တယ်ជីជីအထုတ်เนี่ยလေတော့အဲ့တဲ့ဘုံလို့လုပ်ပြီးเนาะအမကျွန်တော်တချို့เนี่ยဆိုအဲ့တဲ့လုပ်ပြီးတော့ तू ဆက်ပတ်တာကကိုယ်ပြောခဲ့တာအဲ့တဲ့ဘုံလို့လုပ်ပြီးเนาะဒီနေရာလေးဆိုဖြတ်ပြီးเนาะတဲ့ဒီနေရာလေးဆိုဖြတ်ပြီးเนาะဆိုပြီးမှငါပြောခဲ့တာသူ့နားနဲ့ပြောခဲ့တာအဲ့เฉยๆငါသူ့ပြောတယ်ဘယ်နေရာဖြတ်ရမလဲဟင်းဆိုပြီးငါသူ့ပြန်ပြောတယ်เนาะအဲ့เฉยๆပြလိပြောတရင်ဌာနကဒီနေ့မဖြစ်မနေတင်မှုပြောထားတာဆိုပြီးငါတော့ပြောတယ်ငါဒီနေ့ပို့ပေးရမှာတင်းတော့မတင်သေးဘူးဒီခုကြည့်ရအောင်တော်တော်ကြည့်ကောင်းနေပါတယ်ဗျာဆိုပြီးငါပြောတယ်နော်ငါပြောတယ်ပြီးတော့မှတကယ်ထိမိပါတယ်လို့ပြီးတော့တန်ကာရော်ရဲ့အခက်ခဲလေးပြောပြပါဦးနော်သူကလေငါအဲ့တော့နောက်မှပြပြမယ်သူပြောရတဲ့ဟာကနောက်မှပြပြမယ်သိလားအမကြီးနော်အမကြီးငါအဲ့တော့နော်ပြီးတော့နောက်တစ်ခါမီတင်ထပ်လုပ်မယ်လေလို့အဲ့ချင်းရရင်လည်းရတယ်လက်ချင်းတာအကြောင်းအကောင်းတူငါပြောနော်နိုင်ငံရေးပိုင်းလို့နောက်ဆုံးမိခုံကိုသူပြန်ဖြေခြင်းနဲ့တဲ့အဲ့တော့ဟုတ်လို့ပြန်ဝင်လို့ရပါတယ်လို့ခဏနော်လို့ရပါပြီလို့စောင့်နေပါတယ်ပြန်ဝင်ကြည့်ပါမယ်ဆိုငါသူ့ကိုဆိုလင်းပြန်ဝင်ခိုင်းတယ်နော်အဲ့ချိန်မှာတော့အဆင်ပြေလားလို့ပြင်ရတည်တယ်ပြီးလဲပြီးတော့ငါဖုံးကြီးမဲ့တိသွားတဲ့ချိန်မှာငါအရန်တက်သွားတာငါသူ့အစားခေါ်လိုက်တဲ့ရေချက်တင်ငါသူ့ဖုံးကြီးအစ်စ်လားတူလားတိချင်လို့ငါခေါ်လိုက်တာလဲပါတယ်အစ်စ်စုံလဲဘာဖြစ်လဲဩဒီဖုံးကြီးကိုပေါ့နော်တော်လိုင်းလုံနေရပဲငါနည်းနည်းပါးပါးလေးဒီလုတ်ပြီးလဲလို့သူအလှူတွေပို့ရပါနဲ့တော်လိုင်းအထောက်ကူဖြစ်တယ်ဆိုစိတ်နဲ့လုတ်လိုက်တယ်ဖုံးကြီးအတူမဟုတ်ရင်တော့ငါသူ့ဖုံးကြီး profile မတုံးစားဘူးငါပြောမယ်ဆိုစိတ်နဲ့ငါလုတ်ခဲ့တာအင်တာဗျူးကိုအဲ့ချိန်မှာကြီးငါဖုံးကြီးဆိုတာတိတော့အရန်တက်သွားအဲ့တော့ငါအဆင်ပြေလားလို့ပြည်တယ်လို့သူကငါအဆင်ပြေလားမိရငါပြည်ရဲ့လို့ပြောအခုတက်ရောက်ထဲလာတဲ့ငါမဟုတ်ဘူးကြောင်းကြီးကြည့်နော်ငါဖုံးကြီးမှတိသွားတဲ့အချိန်မှာသူကဘာလို့ခုတက်ရောက်ထဲလာလို့ပြောင်းမေးရတာလဲနည်းနည်းပါအားနာလို့ဒီခါဒီကောင်မလေးကငါဖုံးကြီးအစစ်ဒီဟာငါအကောက်အစစ်ဆိုတာတိသွားပြီငါတော့အနေထိုင်ဆင်ကျင်လိုက်မယ်ငါလေးငါလောက်အားနာတာငါပါပဲဟဲ့တိလားငါလောက်အားနာပြီငါလောက်တုံးတဲ့ကောင်မငါပါပဲငါစုဖြူစင်တာလည်းမဟုတ်ဘူးငါမှလေတော်လိုက်ဘတ်တော်သားဆိုရင်ငါမတရားလို့လားငါမှခံနေရတယ်ဘောကတိလားနော်အဲ့ဒါတော့လေငါဆောက်မှာပဲထားလိုက်တော့ငါအမနော်ပြီးတော့သူကအခုတက်ရောက်ခဲတာတဲ့ငါမဟုတ်ဘူးလို့ယုံကလူကြီးရှိရဲလို့ဘာညာငါပြောတယ်နော်အမပြီးတော့ငါသူနဲ့အမကြည့်ငါပြမယ်ငါပြမယ်ကြည့်နော်ငါပြမယ်ကြည့်ခဏလေးအမကြည့်မကြည့်ကြည့်ဟဲ့အဲ့ဒါငါလည်းသူနဲ့တော့ရှိလို့ထားရကြည့်နော် 9.1 ကီတောင်မှကြည့်နော် light down 9.1 ကီဟာအဲ့အင်တာဗျူးမှာအဲ့အင်တာဗျူးမှာ तू ကနေပြီးတော့ငါပြမယ်ခဏနေဦးငါ तू မဲ့ထားတာရှိတယ် तू မဲ့ထားကြမှာကြည့် तू ကိုယ်တိုင်တာလီစွားပါလို့ရှင်းနော်ခဏနေအဲ့မှာကြည့်
အဟောသူကိုယ်တိုင်တာလီစွားပါဆိုပြီးတော့မှန်ထားတာဒါကငါသူ့ကိုဇွန်လင်းနေပြီငါအင်တာဗျူးလုပ်ထားရဟာလေအမကြည့်ကျောင်းဝင်သွားအောင်ဖွင့်အမိတွေရေအရင်အဆက်အာနာမသိခင်ကဆရာတော်ဆောင်ရွက်ခဲ့တာတွေကိုအတင်းချုံလေးမိတ်ဆက်ပေးစီကြပါရဲ့ဖေဟာဟောကအာနာမသိခင်ဒီ2018ခုနှစ်လောက်ထဲကဒါနိုင်ငံခြားပြည်ပမှာကျောင်းတက်နေခဲ့တာပါငါပြောတော့2008ခရီးရတဲ့နိုင်ငံသားမှာကြောင်းတက်နေရတယ်။သူကအခုကြောင်း2018တဲ့ကျင်းတဲ့စကားတွေညီလားမညီလား။အဲ့တော့ဖုံဖုံမှန်နေဆိုတဲ့ဟာတွေမေးလေ။သူကဘယ်ကြောင်းတိုက်ကလဲ။ဘာလဲ။ဘယ်မှာတင်နေစီဘမှာတင်ရတော်တင်ခဲ့ရလဲအကုန်မေး။2017ဖေဖော်ဝါရီလကျင်းဒီအာနာသိန်းစင်ကာလာတွင်းမှာလည်းဘုံကနိုင်ငံသားမှာရှိတယ်။အဲ့အင်တာဗျူးတော်မှာ तू ကတန်လွင်ခတ်မှာဒါ AI နဲ့လုပ်ထားရဟာပါဆိုပြီးပြောတယ်။အဲ့ဆို AI နဲ့လုပ်ထားရသူဒီဘာလို့ तू ဝင်မှန်ထားလဲ။ဟမ်ဘာလို့ तू ဝင်မှန်ထားလဲ။ကြည်လေတာလီစားမှာ तू ဒီဘာလို့ဝင်မှန်ထားလဲ။ဒါသူ့ရဲ့အကောက်အစ်စ်နော်။ဒါသူ့ရဲ့အကောက်အစ်စ်ငါဝင်ပြမယ်။သူ့ရဲ့အကောက်အစ်စ်ကိုငါဝင်ပြမယ်။အမကြည် तू ပြောရင်တော့ဒါကအကောက်အတူတွေပါပါညာဆိုပြီးမှာနော်။ကြည်အောင်ပြီးတော့ငါတစ်ခုပြပြအောင်မယ်။ तू ကဖဖုံးရဲ့အကောက်တဲ့ဘလူးမတ်စ်ရပြီးအကောက်အစ်စ်တဲ့။အဲ့အကောက်အစ်စ်မှာငါ့ကိုအဲ့အကောက်အစ်စ်မှာငါ့ကိုဘလော်ထားလေ။စဉ်းစားကြည့်အောင်လေ။သူအကောက်အစစ်ဆိုဘာလို့ကောက်စစ်မှာဘလော်ထားလဲဘာလို့လဲငါကဘာကောင်မိုင်းမှုလို့လဲဟမ်ပြောလေအဲ့ဆိုဘာလို့သူအခုသူအကောက်တဲ့အကောက်အစစ်ဆိုငါကဘာအဲ့အကောက်စစ်မှာဘာလို့ဘလော်ထားလဲဖြေလေဖြေလေသူငါ့ကိုဒိုင်ရှင်းနဲ့ဒဲရှင်းတော့လဲငါချက်ပေါက်မတော့ပြုတ်ထားလေကြည်ငါပြတ်မယ်ငါသူချက်ပေါက်မတော့ပြုတ်ထားလေငါသူချက်ပေါက်မတော့ပြုတ်ထားရှိငါပြတ်မယ်အမကြီးနော်ငါသူချက်ပေါက်မတော့ပြုတ်ထားရှိမတရားတင်ထားတာနော်ပြန်ဖြတ်ပြီးအေးဆေးနေပါ तू ကနေပြောငါ့ကိုရှယ်ယာခိတာမဟုတ်မှမတင်ထားလို့မတရားတင်တာနော်ပြန်ဖြတ်ပြီးအေးဆေးနေပါတင်ချင်းအမှန်တင်မတရားတာလုတ်ချက်မတင်နဲ့ပြီးတော့ငါညီမခံအောင်နော်မြေတစုံကြီးလုံမှာအမှကျင်တော့ငါသူ့ရေဟိုပါမှာဟိုပါမှာတွားပြီးတော့ပြောထားတာတိလားငါຫນွေဦးတော်လိုင်းဆေးရတော့အကောင့် page မှာတော့ပြောထားတာကြည့်နော်အဲ့ဒါကို तू ကနေပြောဘာလို့ဆက်မပြန်လဲငါတော့ပြောထားရည်လေစပြန်လေ तू ဒက်ရှင်းချင်းနေဆိုစပြန်လေစပြန်လေမှငါရဲ့နေ့ကတော့ပြောထားရည်မတရားတင်တာနော်ပြန်ဖြတ်ပါမတရားတင်တာနော်ပြန်ဖြတ်ပြီးအေးစိမ့်နေပါနေပြပြီးတော့တင်ချင်းအမှန်တင်မတရားရလုတ်ချက်မတင်နဲ့ပြီးတော့ငါပြောရင်ညီမခံဘူးနော်ညီတဆုံးကြီးလုံမှာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလုတ်တယ်အဲ့လိုမျိုးပြောရင်အဲ့လိုမျိုးပြောရင်ချင်မှာငါ့ဦး तू ကသူ့အကောက်စစ်မှာမဘလော်ထားရစဉ်းစားကြည့်လေဘာလို့လဲ तू မှန်နေဘာလို့ငါဘလော်ထားရလဲ तू ကအကောက်စစ်မှာ तू မှန်နေ तू ငါ့ကိုမဘလော်နဲ့လေငါအခုဒီမှာသူ့ကိုလည်းတော့ပြောထားရလေတော့တယ်ရှင်းဆိုတယ်ရှင်းဆိုငါတော့တယ်ရှင်းထားရလေပြောရင်လေတင်ချင်းအမှန်တရားတင်လိုက်ငါလက်ခံတယ်ဘာလို့မဟုတ်မမှန်တင်ထားလဲဘာလို့မဟုတ်တာရှုပ်တင်ထားလဲငါ့ကိုကပတိန်စီတို့ကလွတ်တယ်ခန့်ကိုနဲ့ငါနဲ့ရဘာညာရဲ့အဲ့လိုသူတင်ချာမှမလို့လားအမှန်တော့ဒါငါမိကြမှာငါလှုပ်ထားတဲ့ဟာကြည့်အဲ့ဖုန်းကြီးအတူဘလောက်ညာလဲကြည့်နော်သူကိုယ်တိုင်နော်သူကိုယ်တိုင်တာလီစားပါလို့သူကိုယ်တိုင်တာလီစားပါလို့သူကိုယ်တိုင်တာလီစားပါလို့မှန်ထားတာတို့ကြည့်လीဟမ်တို့ကြည့်လीညမ်းမီကြည့်ကြလीဖေတော်ရောက်ဝိုင်းလဲစာရီကခဏနေတော့ငါပြင်ပြမယ်နော်အေးငါအဆအဆုံးကိုပြင်ရှင်းပြမယ်အဲ့ချိန်မှာငါတို့လာမဟောင်ကြနဲ့ငါပြောချင်တာသိလားငါမှန်နေရဲ့အတွက်ကိုငါရှင်းမယ်ငါအဲ့ဖုန်ကြီးအတူကတန်ကန်းအရေးခြုံပြီးတော့ဗာပုဒ္ဒဘာသာလူမျိုးတွေရဲ့ခေါင်းထဲကိုဘာသာရေးဆိုတဲ့ဟာကြီးနဲ့နော်မတရားမှုကိုလည်းခံဘာညာဆိုပြီးတော့လုပ်နေတာငါပြောမယ် तू အကောက်အစစ်ဆိုလို့ရှိရင်ငါ့ကိုဘာလို့ तू အကောက်အစစ်ဘလူးမတ်ရပြီဆိုလို့ရှိရင်ငါ့ကိုဘာလို့ပလော့ထားလဲငါ page မှာသွားပြောရည်ဒီဘာလို့ငါ့ကိုစာမပြေလဲငါ့ကိုဘာလို့ဒဲမရှင်းလဲဖြေအမဘဘဖုံးမှန်ပါတယ်ဖမုဒအဖြူစင်ပါဆိုရဲဒီဖုံးကြီးအတူရဲ့ဖန်နေငါ့ကိုဖြေဘာလို့ तू ငါ့ကိုစာမပြေလဲငါထဲသွားမိရည်ဒီငါထဲသွားမိရည် तू စာ तू ချက်ပေါက်မှာငါရင်းနေရစာတက်ဖို့ရည်လीနာအမငါပြမယ်ခဏလေးငါစပြင်ဖြော်ပါလုပ်နေရတယ်ချက်ပေါက်ကထွက်လိုက်အမကြည့်ငါထပ်ပြမယ်နော်အမငါထပ်ပြမယ်အမနော်ငါပြောရမှာတကယ်ထိမိပါတယ်ဘာညာဆိုပြီးမှထပ်ပြောရနော်အမတော့နောက်တစ်ခါရင်မီတင်လုပ်မယ်ဘာညာငါပြောထားလိုက်နော်အမတော့အဆင်ပြေလားအဖုံးကြီးအစ်စ်ဆိုတော့တိတယ်မတော့အဆင်ပြေလားပဲလာမင်းကြီးအဲ့တော့ငါဘာလုပ်ရမလဲဟမ်စင်းစားကြည့်လေ तू ငါငါလေးစိတ်တွေကုန်နေငါ तू ဖုန်းကြီးအစ်စ်ဆိုတာတိသွားတော့မှငါရှောင်နေလေဘာလို့ तू မရှောင်နိုင်လဲငါယုံနေတဲ့လူတွေရှိရပါ냐ငါပြောတယ်ငါပြောပြီးတော့အမငါယူတော်လိုက်တာပါ냐ဆိုပြီးမှငါ့ကိုပြောတယ်စင်းစားကြည့်နော်ဖုန်းကြီးမှန်းတိတာမှတော့ယူလို့ပြောနေရလीဖုန်းကြီးမှန်နေဆိုရဲအကောင့်နေစင်းစားကြည့်လीသူ့အနေနဲ့အဲ့လိုငါစကားကြီးပြောစီရလားအမကြီးမပြောတော့မန်းနေကငါလာပြတယ်မန်းနေလာပြောပြပါငါအမကြီးဒီမှာတယောက်ကငါ့ကိုချီးကျူးထားတာရဲ့မင်းမြတ်သူဒသင်းမီဒီယာတင်ဆက်သူကလေမယင်ကြည့်လိုက်တာပါ냐ဆိုပြီးမှငါ့ကိုချီးကျူးထားတဲ့ဟာသူကဟုတ်တော့ပါ냐ငါဒီအရမ်းပြောတယ်ငါဟလိုလို့မမ်းမာလို့စစ်ခွေးတချို့ရရင်စိတ်ထဲမှာထားနေဆိုငါသူ့တောင်းမှန်တယ်ဘာလို့သူအစဲခန့်နေရလို့ငါကတော့တောင်းမှန်လား
ตัวเรามาเซ่แข่งนี่อะลุงฮาก้าเรามางานมาเตะแข่งอะไรงานมาพอกันเนี่ยฮาตู่เรามาอาหนาลูตอนไหนบัดรอตาไปดิงานจับสิที่ใครดูมาพิสูจน์งานเรามาตัวพิสูจน์ได้มาทานได้สูบอยู่ปีละงานสาวมาดิตีละงานสาวมาเลยอาหนาเดรสสาวมาดิเนาะน้องเนี่ยมาดิไปไปเลยเปล่ามางานน้องจีเนาะจีเนาะงานตู่พงจีเส้นแม่ตีวายเฉยมางานให้เฉียงพยาไปตรงนั้นอะมาจีအစားကသူဖုံးကြီးအစ်မန်ဟာမတိခဲ့လို့ငါဒီစကားပြောတာသူတမန်ယောက်ျားတယောက်နဲ့ငါပြောတဲ့လူမျိုးငါပြောခဲ့တယ်ဒီမှာအခုငါသူဟိုက်အရှင်ဖျားဆိုပြီးပူဟာကြည်အမကြည်အမကြည်ငါဖုံးကြီးမတ်တူသွားတဲ့အချိန်မှာငါဘယ်လိုစကားပြောလဲဆိုတော့နေလို့ကြည်နော်ငါသူဖုံးကြီးမတ်တူသွားတဲ့အချိန်မှာငါဘယ်လိုစားဖို့လဲဆိုတော့ကြည်သိလားငါအမဟုတ်လို့အတိထောက်ဖို့တွေပါရရှိလားအမဖာညာဆိုပြီးမှငါပြောတယ်ပြောအတ္တမဟာသူစကားမှာငါဂျဲဟော်တယောက်ကမှလက်လုံးတက်လက်ပူထားပြီးအလှူခံထားတယ်အဲ့ဒါငါမနိုင်တဲ့ချက်ကငါသူပြောတယ်ဘာရဖွဲ့ပန်းချမှာငါသူတပူပြအောက်တော့ပူပေးတယ်ပူပြီးငါပြောတယ်နော်အမကြီးပြောငါဘေးငါအကူကြီးတောင်းထားတယ်ငါရဲဘော်ကြီးတော့နော်ရဲဘော်ကြီးအတွက်အမရဲဘော်ကြီးအတွက်ငါပြန်လဲပြန်မချင်တယ်မပြန်လဲပြရမယ်ဘန်နမက်ပြဖာရဆိုသူငါဘန်နမက်ပြန်ပြီးတယ်ပေးတဲ့အချိန်မှာငါသူပြန်လဲပြလိုက်တယ်ကြည့်နော်ငါသူဘန်နမက်ငါ့ကိုပို့ပြီးတယ်အစာရေကုန်ဖြစ်သွားတာသူမှန်ရင်ဘာလို့အဲ့ဒါကြီးဖြစ်သွားလဲဘန်ကောက်လေးဘာလို့ဖြစ်သွားလဲဟမ်သူမှန်နေဘာလို့ဘန်ကောက်လေးဖြစ်သွားလဲနော်အမကြီးငါပြဆက်ပြန်လဲပြရနော်ငါသူစရာအလကားဘာမှမယူနော်အလကားဘာမှမယူခဲ့ဘူးငါအလကားဘာမှမယူခဲ့ဘူးရှင်းလားတိလားအမငါရပါတယ်အစင်ပြေရလာပါညာငါ့အမေအမဟိုးလို့မှတ်ချက်တစ်ခုပေးလို့ရလာပါညာဆိုမှငါပြောတယ်အမ तू ငါ့ရိုဟင်တာ6နှစ်ပြည့်အထိမ်းမန်းနေနေငါ့ကိုမှတ်ချက်ပေးတယ်အဲ့တော့ကျင်းတော့မှတ်ချက်ပေးတယ်အဲ့ဒါတနေ့မရပိုင်းမလို့အဲ့ချိန်မှာပြူသွားတယ်အဲ့ချိန်မှာငါဗီဒီယိုကမှောက်ခေါက်မြင်မှာ तू ငါဗီဒီယိုကအော်ဒီယိုကောင်းကပြန်ခေါ်တယ်အော်ဒီယိုကပြန်ခေါ်ပြီးဘာလဲတော့မသိဘူးအဲ့ဒါတော့မှတ်မိတော့အဲ့တော့ငါအမစက်တင်ဘာလ1ရက်နေ့စက်တင်ဘာလ1ရက်နေ့မှာငါဖုန်းခေါ်ခဲ့တယ်အဲ့ဖုန်းကဟုတ်တယ်ငါ share ခေါ်ခဲ့တာငါ share ခေါ်ခဲ့တာမနော်အမကြီးငါပထမတစ်ခါခေါ်ရင်နော်तू 3 मिनट ပြန်ခေါ်ခဲ့တယ်ကြည်နော် तू 3 मिनट ငါ့ကိုပြန်ခေါ်ခဲ့တယ် तू ရဲ့မမ်းမှလည်းငါကနေပြီးဖုန်းခေါ်ရတာ तू 2 मिनट ဒီ2 मिनट ဟာ तू ငါ့ကိုဆက်ခွေးချောက်ရထားတယ်ဒီဟာတွေကမှန်ထိုင်ဒီမှာနော်ဒါထိုင်ရဲ့အဆုံးတက်ပဲစက်တင်ဘာလတည့်ရက်နေ့အဆုံးတက်ပဲအဲ့တော့ငါအနေနဲ့ငါပြန်ရှင်းပြီးမယ်နော်ငါအနေနဲ့ငါပြန်ရှင်းပြီးမယ်ဟုတ်တယ် तू ဘက်ကနေပြီးဟုတ်ပြီထား तू ဘက်ကနေ 100% မှန်နေဒီဟာကအကောက်တူဆိုလို့ရှိရင်ငါအုံနောက်မေးတွေကိုမေးချင်တာကငါနဲ့ဘယ်လိုမျိုးအင်တာဗျူးလုပ်လဲအချက်အချမ်းနော်အင်တာဗျူးဟာနဲ့ဘယ်လိုလုပ်လဲနောက်တစ်ဆက်ငါနဲ့ဘယ်လိုဖုန်းပြောလဲဟုတ်လားငါနဲ့ तू အခုလိန်ချင်တာဒါက तू အကောက်အတူပါဒီအကောက်အတူကို तू ပြန်ရှိလိုက်လို့ရှိလို့ရှိရင်အကုန်လုံးပုံပါလေသိလားအကုန်လုံးပုံပါအကုန်လုံးပုံပါသိလားသိလားအကုန်လုံးပုံပါအဲ့တော့ကိုငါမှန်နေမှန်လို့ငါဒီလိုထည့်ရှင်ရလားရှင်းလားမှန်လို့ထည့်ရှင်ရလားဒီလိုဖုန်းကလိုင်းပုံမှာပဲအကျင်နေလားဘာလို့လဲလိုင်းပုံမှာ तू အောက်ဆွေးနေဘောမှာတမရှိတယ်အဲ့တော့ तू အဲ့ဒါကိုအားကိုးတာဇွတ်အားကိုးတာသိလားဇွတ်အားကိုးတာရှင်းလားနော်အဲ့တော့ငါပြပြမင်းနားထောင်ကြငါအစားဒီပြဿနာကြီးဘာမှမသိဘူး तू လောက်တာဒီငါ့ကိုတယောက်ထဲလို့ပဲငါထင်တာဘာလို့ तू ဖုန်းကြီးအစ်စ်မန်တော့ငါသိရတာမကြသေးဘူးလी तू ဖုန်းကြီးအစ်စ်မန်တော့ငါသိရတာမကြသေးဘူးအဲ့တော့ငါထင်လိုက်တာဒီငါတယောက်ထဲကိုပဲအဲ့လိုပြောဆိုလို့ငါအနေထိုင်မတက်လို့ဆိုပြီးငါနှုတ်ပိတ်ခဲ့တာငါမဖြေရှင်းချင်တာငါဖော်လိုက်လို့ရှိရင်ညီတို့ရဲ့ပတ်သက်တွေကိုလည်းငါသိတယ်နင့်နာသူ့ကိုပဲပြပြမယ်ဟာမရင်းကြည့်ခံရရင်တော့မှနေတော့မရင်းကောင်ကိုပြစ်ထန်ပြီးမှတဲ့မရင်းကြည့်ခံရတဲ့ကောင်မလေးကဘလို့ဝစ်လို့လည်းမှမသိတာဘလို့နေလို့လည်းမှမသိရဆိုပြီးပြောတယ်ဟဲ့ငါပြပြမယ်လင်မယားနှစ်ယောက်တောင်မှလीမိန်းမဖြစ်သူကအလိုမတူလို့ယောက်ျားဖြစ်သူကလုပ်ပိုင်ကမရှိဘူးမရင်းဟုတ်ညက်ပဲသိလားမိန်းမနဲ့ယောက်ျားနော်အဲ့လိုဖြစ်စဉ်ကိုမြန်မာနိုင်ငံမှာရှိနေတယ်လို့ပြောမှလीဟဲ့ငါတို့ကလှုပ်ချင်လို့ယူပွားကြီးပဲအခုလှုပ်မှအတန်ထွက်နေတယ်ငါတို့ပစားပြောမှပဲအဲ့ဒါကြောင့်ငါတို့နိုင်ငံမတိုးတက်တာငါကငါတို့တက်တယ်ပဲဗျာအဲ့ဒါကြောင့်တချိန်မှာမင်းအောင်လိုင်းကအဲ့လိုအုံနောက်ကြီးအများကြီးရှိလို့ခွင့်ကောင်းစုနေတာလူတွေတက်ပြတယ်ဖျားတဲ့ပြတယ်သူတော်ကောင်ဟန်ဆောင်ပြတယ်အဲ့ချိန်မှာအရင်ချစ်ကြတဲ့အဖွဲ့ကြီးကရှိတယ်သိလားနော်ငါတို့ဖုန်ကြီးကိုပြောလိုက်တတိရှိလားတတိရှိဘာလို့အစကလေးကမီဒီယာတော့မီးတဲ့ဟာကိုဘာလို့တယောက်ချင်းဖြစ်မယ်ဟာကိုလည်းမဖြစ်ချင်ဘူးပြောလေနော်တန်လင်းခွက်ကနေပြီးတော့တရင်ထောက်အကိုတော်မှသူတယောက်ထဲဟာမတင်လို့အောက်တန်းစားဟုတ်တယ်ဘာလဲပောက်ကရမီဒီယာဆိုပြီးတော့ဘလော့သွားတယ်အဲ့ဒါကြီးလိုက်စုံလန်းကြည့်သိလားဖုံးကြီးကိုဖုံးကြီးကိုတယောက်ထဲမတင်သေးလို့တန်လင်းခွက်ကအကိုတော်မှပောက်ကရမီဒီယာ page ဆိုပြီးတော့ဘလော့သွားတယ်ငါတို့ဖုံးကြီးမှန်ဘာလို့ဘလော့လဲဘာလို့ရှောင်ကြည့်လဲငါ page မှာသွားပြောတယ်ငါ page မှာသွားပြောတယ်ငါ page မှာသွားပြောတယ်ဘာလို့ငါ့ကိုမဖြေရှင်းရဲလဲမှန်ရင်ဘာလို့မဖြေရှင်းရဲလဲတိလားဘာလို့မဖြစ်ရှင်းရလဲဖြစ်ရှင်းလေမင်းနေရဆိုဖြစ်ရှင်းလေဟဲ့သူ့အတန်ငါးတန်အများကြီးกว่าတယ်ငါးတန်အခုမှ20နှစ်ပဲရှိသေးတယ်20နှစ်ဆိုရင်မိမတယောက်ကတတိရှိဆိုရင်ဒီဟာကြီးကိုရှင်းနိုင်တယ်ဖြေထုတ်နိုင်တယ်ရှင်းလားဘာလို့သူ့ဘက်ကနေလူကြီးတယောက်ဖြစ်ပြီးတော့ဖုံကြီးတယောက်ဖြစ်ပြီးတော့ဖုံကြီးဆိုဝီနီနဲ့မညီပါဘူးငါသူ့ဖုံကြီးလို့လည်းမတတ်မထားဘူးတိလားပြောငါနောက်ဆုံးတစ်ခုရှင်းပြပြအောင်နော်အဲ့ဒါကိုဖြစ်လဲဖြစ်ပြီးတော့ငါအဲ့မှာပပုံလို့ကဒီနနာသူအဖြစ်ငါတရားထဲမဟုတ်နော်တခြားကောင်မလေးအများကြီးသူကလော်ပုံတော့သွားပို့ပါတခြားအတမပြည့်တဲ့ကောင်မလေးကို
လိုဟာကြီးကိစ္စအများကြီးငါမသိငါတယောက်ခဲပဲငါထင်တာငါတယောက်ခဲထင်တဲ့အတွက်ငါညင်နေကြတာဒါပေမဲ့အဲ့ post တွေကိုငါဘာမှတွေ့လဲဆိုတော့စတင်မလား2ရက်နေ3ရက်နေလောက်မှာအဲ့ post တွေပြန်တွေ့ရအစားတော့ငါနည်းနည်းပါတွေ့ရအဲ့လိုမျိုးပေါ့နော်ဘာမှတော့ဟိုမှာမတွေ့ဖြစ်ဘူးသိလားဘာမှတော့ဟိုတိုင်းမတွေ့ဖြစ်ဘူးသိလားနော်ဒီငါစတင်မလား2ရက်လေးမှာကိုကပိန်0ဘောက် post တင်ထားရထားတွေ့ရတွေ့တော့ငါတက်ပြောရငါဒီအစားဝင်ပါအဲ့ကိစ္စအောင်သိလားငါကြောက်တယ်ဘာလို့ငါကြောက်လဲဆိုလို့ရှိရင်ငါတိရငါဘာသာချလဲဖြစ်တယ်ဒီဘလို့ခုံမလဲဘာသာချလဲဖြစ်တယ်ပြလို့ရှိရင်ဒီမင်းအောင်နိုင်စစ်ကောင်စီဘက်ကနေပါဘာသာရေးမိုင်းနေတာတိုက်ချင်နေတာအဲ့တော့ငါအဲ့ဒါကြီးအခွင့်အမှတ်ပေးချင်ဘူးမပီးချင်ဘူးငါကညင်ငိမ့်လေးနေပြီးကြာသိလားဒါပေမဲ့အဲ့အချိန်မှာအဲ့ကောင်မလေးလို့ fake account တွေအဲ့ဖုန်းကြီးရဲ့ပါဇက်ကိုယ်တိုင်ကခေါ်တဲ့ကောင်မလေးလို့ပြစ်တစားတယ်ဖုန်းကြီးတယောက်ကနေပြီးအဲ့လိုပြစ်တစားလို့တုံးရှာလာနင့်နာသူမိခလေးကြီးသူတုံးကြီးကငါ့ကိုမဟုတ်တော့ကျူးလွန်ခံရသူဗုဒ္ဓဘာသာမိခလေးကြီးကိုတုံးနေတာဗုဒ္ဓဘာသာမိခလေးကြီးကိုပြစ်တစားပါညာဆိုပြီးတုံးနေတာနော်ငါကဝင်ပါမှုဆုံးဖြတ်လိုက်တယ်ဆုံးဖြတ်ပြီးငါသူနဲ့အကုတ်ကိုခန့်ကိုငါအကုန်တပြောရဲတသက်ကြီးပြီးရဲတရေနေ့ကပြဿနာငါပြပြမယ်ငါနဲ့သူနဲ့အဲ Zoom link မှာ Zoom မှာငါတို့ meeting မလုပ်ခင်ကတရက်အဲ့ meeting မလုပ်ခင်တရက်မဟုတ် meeting လုပ်နေတော့ meeting မရိုက်ခင်ပါရဲ့ meeting မအဲ့ဟိုမရိုက်ခင်အဲ့မရိုက်ခင်မှာသူကနေငါကပြောတယ် media မှာလုပ်နေတော့တဲ့အရင်လေတဲ့အခြေဆက်များမှာပေါ့တဲ့အထိတ်ပါလေသူ share ဝင်ခြင်းတဲ့သူရဲ့ဒီတော်လိုင်းရရတဲ့အလူငွေတွေကိုတနေရာမှာရင်းနှီးမြုပ်နှံထားပြီးတော့တဲ့ဒီရတဲ့အကျိုးမြတ်ကိုသူတော်လိုင်းမှာပြန်လူခြင်းတယ်လို့ငါ့ကိုပြောခဲ့တယ်။အဲ့ကိုမှတ်ထားပြီးတော့ငါကနေပြီးတော့သူ့ကိုဖားပြောခဲ့တယ်ဆိုပြီးဟုတ်ပြီအားဆိုလို့ရှိရင်ငါချိတ်ဆက်ရှိပြန်ပြောမှဆိုပြီးတော့ဖြစ်ချင်တော့ငါကနေလဲဆိုင်ဖွင့်ဖို့ဒီမှာငါယောက်ျားကနေပြီးတော့လဲငါ့ကိုဆိုင်ဖွင့်ဖို့ဆိုအကြံဉာဏ်ပေးတယ်။အဲ့တော့ငါကနေတော့အစားတော့ဖွင့်လိုက်မယ်ဆိုပြီးတော့ငါဖွင့်လိုက်တယ်ဖွင့်မယ်ဆိုတော့ငါ share လို့ရ share လို့ငါတော်လိုင်းထပ်ဖို့ရည်ရင်လိုက်ရှိတယ်တော်လိုင်းထပ်ဖို့ရညီမလေးအကိုတို့ငွေမနိုင်ဘူးကဲအဲ့ဆိုငါပြင်စင်တာဒီလိုထည့်ရမှာဖြစ်တယ်ဒီဖုန်းကြီးကိုငါတရင်နေရခေါင်းနဲ့မှရတယ်ငါဒီဖုန်းကြီးနဲ့ personal case တွေကိုငါမတွေ့ဘူးဒါစီးပွားရေးဒီစီးပွားရေးပဲတိလာတော်လိုင်းနေတော်လိုင်းဖဲဆိုပြီးတော့ငါကမှတ်တယ်အဲ့တော့ငါသူ့ share တော့ချိန်တယ် share တော့ချိန်တဲ့ဟာငါပထမဆုံးတစ်ခါခေါ်တယ်ခေါ်ပြီးတော့ငါသူ့ဖဖုန်းဆိုတဲ့အချိန်မှာအင်းနဲ့ပြောလိုက်တဲ့ကိုအားရဲ့ဘာညာဆိုပြီးငါအဲ့လိုတမန်လူလူပြောတယ်တမန်လူလူငါ့ကိုပြောတယ်တမန်လူလူပြောတဲ့အချိန်မှာငါကတော်တော်သက်သက်သွားတယ်ငါဒီသူ့ဖုန်းကြီးအစ်စ်မန်တယောက်ဆိုတာတိတယ်သူဒီလူများရှိမှလူကောင်းလုံနေရငါ့ကိုကြောင်စကားအချင်းချင်းပြောတဲ့အချိန်မှာငါ့ကိုတာပြောမရပြောပြောတဲ့မှာငါစိတ်တူပြောငါညရဲလို့ငါတို့ပြောရဲအကျိုးကြောင့်ရှိပြရဲပါခြင်းအကျိုးမြင်ရမယ်တော်လည်းတို့အထောက်အကူဖြစ်မယ်မပါခြင်းလည်းရတယ်အတင်းအကျပ်မပြောဘူးအဲ့လိုပြောပြီးတော့ငါဖုန်းချလိုက်တယ်နောက်တစ်ခါတော့ငါဖုန်းပြန်ဆက်တယ်ဖုန်းပြောလို့ရလားဆိုပြီးငါဖုန်းပြန်ဆက်တယ်ဆက်ပြီးတော့အဲ့ဖုန်းကိုတန်ဦး recording ဖန်ထားတယ်အဲ့ဒါဒီသူနာဟာလည်းဘာ case မှမတက်ခင်ကလေးတူကငါတော့တန်တရားရှိသွားတာဖြစ်နေတယ်အစားငါတို့တစ်ခါပြပြောထားရည်လीဖုန်းကြီးတွေအချက်ခွဲခန့်နေရတယ်နော်တတိထားဆိုတဲ့ဟာကိုငါပြောဟာရှိအဲ့တော့ကိုသူကငါ့ကိုတတိယဝါနေမှာပေါ့ငါလည်းသူ့ကိုလှုပ်တော့မယ်ဆိုတော့သူတိပေါင်းမှာပေါ့နောက်အဲ့ရှင်တော့ငါမှလှုပ်တော့လှုပ်ချင်တယ်လှုပ်ချင်တဲ့စိတ်ကိုမရှိတာလှုပ်ချင်တဲ့စိတ်ကိုမရှိတာအာယုံကိုမလာတာဂိမ်းမဆိုင်ဘူးတိလားငါတို့ကတော့ကောင်းမရရည်ယောက်ျားလေးတိအောင်ငါတို့ဘောင်းမချုပ်ပြရအောင်မင်းငါမဟဲရှာကမိုက်ဖြန်းနေမှမသိဘူးဆိုတော့ကောင်းမထက်သည်ဟဲ့နေဟာတူတူလေးငါ့အလောက်နဲ့လာပြီးမပြားနေဆိုပြီးငါတို့ကအဲ့လိုမျိုးဖော်ကျူးတက်တက်ကောင်းမရည်တိလားငါတို့စိတ်ထဲမှာလေးမိမဆန်ကြောက်တဲ့စိတ်တွေမပါအောင်တိလားငါတို့ကမိမရည်ဆိုမှငါတို့ကတတိရှိရဲ့မိမရည်တိလားမဟုတ်မခံနဲ့မိမကြီးဖြစ်တဲ့အတွက်ငါတို့ကအဲ့ဒါကြီးခေါင်းနဲ့မလာဘူးသိလားအဲ့ဒါကြီးကတော့ခေါင်းနဲ့မလာတာနော်အဲ့တော့ငါကနေပြီးတော့အဲ့ချိန်မှာ तू အဲ့ဒါတတိယလောအဲ့ဒါဖုန်းနှက်ဆက်တယ်အဲ့ဒါကို तू ကနေပြီးတော့ငါကိုအဲ့ဒါ recording ဖန်ထားတယ်ဖန်ပြီးငါကိုကပိန်0နဲ့တွားကူပေါင်းပြီးငါဒီအမှန်တရားအတွက်ဒီကောင်မလေးကြီးမတရားလုပ်ခံနေရတဲ့အတွက်ငါကနေတသိအင်းနဲ့ဖတ်ဆိုတဲ့အချိန်မှာကပိန်0ကငါကိုထမင်းဆိုင်ဖွင့်ဖို့ဘာညာဆိုပြီးဖွင့်တယ်ဆိုပြီးငါကလှုပ်ချလိုက်ပေါ့လှုပ်ချလိုက်ငါလည်းစောင့်မမရှိရပါငါမှားရဟုတ်တယ်အဲ့တော့ကငါမှားရငါဝင်ခံတယ်အဲ့တော့ကငါမှားရငါစောင့်မမရှိလိုက်တိလားစောင့်မမရှိလိုက်တာတိလားအဲ့တော့ကမှားငါဝင်ခံတယ်နော်ငါဝင်ခံတယ်ငါဝင်ခံတယ်တိလားငါဝင်ခံတယ်နော်ငါအဲ့တော့ကမှားပါတယ်ငါအဲ့တော့ကမှားပါငါဝင်ခံတယ်နော်ငါမှားငါဝင်ခံတယ်နော်မင်းတို့ဖုန်းကြီးကိုလေမင်းတို့ဖုန်းကြီးအမှဝင်ခံမှုလုပ်ခိုင်းငါမှားငါဝင်ခံတယ်ငါအဲ့တော့ကမှားပါတယ်ဟုတ်တယ်နော်ငါအဲ့တော့ကမှားပါတယ်ငါမခေါ်သိဘူးဒီလိုငါ့ကိုလူကြီးပြောထားသူငါအဲ့လိုတော့ထဲ့မစင်းတဲ့တင်တော့နေလို့ဆိုတဲ့စိတ်ကူနဲ့စနာလိုက်တာစောင့်မှားပါတယ်ဒါတော်လှန်ရေးဆိုစီလီအော်ထားလိုက်ပါငါတူပါလို့ရှိနေတော်လှန်ရေးမှာအထောက်အပံ့ဖြစ်တာဘဲလေးဆိုရယ်စိတ်တစ်ခုဖြစ်သွားရတော့အမှားတစ်ခုကျွလုံးပါတယ်ငါအဲ့မှာဝင်ခံတယ်ဟမ်အဲ့ဒါကို तू ကနေပြောကပတိန်0ကငါ့ကိုလွတ်ပါတယ်ဆိုပြော तू ကဘယ်လောက်လဲလဲဆိုရှင်အဆုံးမှာ तू ကငါဖုန်းပြောတဲ့အဆုံးမှာ तू ကငါ့ကိုမေးတယ်ဒါလေဖုန်းပြောတဲ့အဆုံးမှာ तू ထည့်ထား तू တင်ထားအောင်နော်အဆုံးမှာမေးတယ်ကပတိန်0ကလှည့်လိုက်တာနားပါညာဆိုငါ့ကိုမေးတယ်ငါနဲ့ဖုန်းပြောတဲ့အချိန်မှာကပတိန်0ဆိုတဲ့နာမည်ကိုခန့်ကူဆိုတဲ့နာမည်တစ်လုံးမပအောင် तू ဟာ तू အတစ်ပြန်ညှက်ဆက်ပြီးလှုပ်တာသူပြောသလိုပဲသူ AI ဖြစ်လေ AI ဖြစ်လေဒီအတန်ကငါလုတ်ချက်နေပြောပါလေငါငင်းလို့ရတယ်တိလားဒီအတန်ကိုကျမဟာတယ်မဟုတ်ပါဘူးသူ AI နဲ့လုတ်ချက်လို့ငါငင်းလို့ရတယ်သူ့လိုငါကြောင်ငင်းပြီးဆက်ချက်မရှိငင်းလို့ရတယ်မငင်းဘူးငါဝင်ခံတယ်တိလားငါဝင်ခံတယ်ငါမိခလေးတံမင်းနဲ့ငါဝင်ခံတယ်တိလားနော်အဲ့တော့ပြောချင်တာငါအမားကိုငါဝင်ခံနိုင်တယ်မင်းတို့ဖုန်ကြီးဘက်ကအမားကိုမင်းတို့ဖုန်ကြီးဝင်ခံနိုင်လားမေးလိုက်
तू फॉलो में आओ नहीं तू वहीं खानों में आओ ठीक है माँ तू वहीं खाना तू चुनो नहीं आंगारू टेम ही अपने भाभू अन्याय तब मैं बिजी खली आ पाए तू वहीं खाना है तू चाऊ बेरी तू तो नहीं फॉलो में आ रहा हूँ तू फॉलो नहीं अनुमे में आ रहा हूँ ठीक ना अनुमे में आ मारो पेट सालू बातों ना तीला पेट सालू बातों ना पियो मैं नहीं मारता चुम मैं नहीं मारती है कहाँ कोने आने आ चुटार है आले आ कहने में ऐनी है प्यार प्यार चलने तीला तीला आले आ तेरा कहाँ कोने आने लिमिया में हाउ तीला कहाँ कोने आने लिमिया सा सुलुशन है रुते भी तीला डिश मारे आरु मेरा पंक्ट ना पियो तो कांसी तो काम तो कांसी दिए भाले तू सामने सुबह काम आ गए हुए तू सामने आ लुए पियो भाले ना अतं उची आने ना लूले मामे तो ये पाने आने ओ हुए तू सामने आने लो पुनी मापला में शीलू ले हाँ ने लो पुनी माजे इंचान दाने आला शुगर डेरी ला हाँ पितू पाने ने पितू आ लूए जो जी लूए हुए लियो मा लाए लोए तो जालू हाँ मा वाली शेया खोरा शेया खोरा ना तू से पसंद छी आने भाबू टांग ना आने भाबू पे बाल ले क्यों रहा हूँ ना तू तो नहीं तो अच्छा को फोन रोकोडे मान रू सब लोग शी सब लोग शी ले सब उन लोग शी सुन शी तो ना हाँ रोकोडे मार गया ना प्योर भी था रोकोडे मार गया ना प्योर भी था तो नहीं तो अच्छा जो या जो मैं यालू शी प्यान तो मुझे आए पन्या ना प्योर भी था ठीक ना आपको प्योर भी था ना ऐसा पहले प्योर शो शी बारे भाले प्योर जारे भाले ऐ पों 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 आ यान छो यान छो रो कम मारिया तू मजा लू तू मजा लू भाले टाइ टाइ नी जा अलग छोड़ने नहीं चुलाए बाला बालू मारू ना पीसा नहीं दे हाँ बालू ना पीसा नहीं दे ठीक ना सोच तेजा नहीं ला हाँ तो यार मैं हाँ उधर तू तो अभी प्योर आ ले ये मेरा थोमू के साथ शेमू दी तो लाइन जेमी ले गो हाँ तो यार हम होंगे हाँ क्या हाँ तो यार हम होंगे हाँ तो न्याजी चूलों क्या रे कमाली न्याजी तो रो अच्छा कुंग है भी हाँ कुंग में प्योर हाँ मैं तो रो दिन लोग चोई यार ठगू असम की गो तो रो दिन लोग चोई यार आओ नहीं यार ऐ तो गो हाँ का वें पारा हाँ का वें शबी या भालू ले मारो अम्यूत मिल मा मारो बेशी मारो अम्यूत मिली मा मारो बेशी है ठीक ना ऐ तो ऐसे ने हाँ वें शबी या कौनो संगा मुंह कह बियो ने ना तू आलो कोसा सुए से ने हाँ वें शबी या ए किसने ना कई मारे तत्त्व याले हाँ मारे शी कमाली मारे शी ठीक ना ठीक ना नो आप बोले मुंगा तू भी नंगा पाजे मैंने भी उन्हें पाजे बस निरो उन्हें बिना तीर निरो उन्हें निज़ मम्मी निज़ मम्मी लोग मेरे में आना तो नहीं ना हाँ तीर आप तीर पादाई मायने पादाई की ने पाना ने निरो ऐसे सच्ची में कहनी नहीं पपुंगा कांडो पपुंगा अन्य सों पपुंगा अठोंने सों सुविधों लोग निज़ हाँ उन्हें लाशें भी लोमा मीडिया में खोम ला सोम माशें लाशें अकुब धामा ले हाँ उनमें प्यो हाँ तो प्यो है ना सांग बियां तू ये अकाउंट से बलून मत किया था भाई सुबह खाने रंग आप बलोट हारे ऐसे ना चंग यार बालू लंग मत देखा मशीन लो ला तो देखिए शेरी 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 हाँ लो ऐसे कोई है मिशन म नो तेरो मट्ठा नहीं लूँगा ठप्पी यार ना ना माँ तेरे जुरों के मिंगा ठंड ना सात तंग सागु अलग के यार है तू ये ना ठगु ने ना है तू ये ना माँ शी ना ना माँ जानी जाए ठीक ना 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 माँ आओ मीन जाए रो ना रो शी ठप्पी ना जोरे फिर तब यार माँ खाई माँ शी शी ना ऐलो तने खागु रंग जी बाला तने खागानी तूटी ओके हम टेन में ने हारू हाने शो टेन लो सुपियो आउट टेन सा मीडिया पेज पके यार डे टेने सुपियो प्लोट वाले हारू सो अलू मच्छी मेम ला मेम यार नफ़ा सगा नाथ जना नफ़ा सगा नाथ हमारू वाले लें दुआ ले तो आले में दुआ हूँ ठीक ना ना तो माली ना भी बेमेजी ना आली जा पादाई सोगा हम होंगे आप बाला सारे हम लोग आंगे ने मंग होंगे बस ना ना मंग आए ना यदि बिना बोटा पादा बने न्याय पे ना उसे बोटा पादा बने न्याय पे तोरे मांग हाँ निकल रहा जी ना भी मैं सही थे ना वावे ना खुना सते यार माँ को लोनी बापा चारी हाँ डे यूके मुस्लिम कामाली ती ना को लोग आओ छेते ती ना हाँ एक पादाई मैं ना आऊँ मनाऊँ ती ना हाँ वो माले ना यदि बिना बोटा पादा न्याय पे ती ना एक लोग मनाऊँ हेलो ऐ पंजी बगाने ठाक करने तो भी नीचे ना ये लोग ऐ पंजी बैठो तो आप यो तो फोन तो लोग आने तो लोग प्यो नहीं रहे अरे मैं हो पूरा भाला नहीं आ रहा तो ये लोग तो हमें ये लोग आने शिम्बे सुबी प्यो आरु आने शिम्बे बाल आरु ने शिम्बे बालू प्यो तीला ना मैं हो ये लोग वाले वेले वाला वाला मीबा ना पास सोचो ना हमारी ओ ना ये बोली शी ये चुचु छीटे दवाई चुचु लड़े दवाई चुचु मैं लोग मिशी रहूं ना ये बोली यार ना अलग तो पीसा था ना का मीबा ना बापी सा था भाभी ले ना सब टाइप वो हमें सुनी ना तो नहीं सलंग या ना तो नहीं फिर एक गंगा ले कोलों गंगा ऐ तो नहीं फिर लुप्योरी हाय को सब कुछ जुड़ा में ना
နော်မကြမ်းချင်ဘူးသိလားမကြမ်းချင်ဘူးနော်မင်းမကြမ်းချင်ရရင်တို့ကြောင့်နေလေသိလားနော်ငါကနေပြောလင်းစီရလားငါကသူ့တိုက်ခိုက်စီရလားနော်ပြီးတော့ငါတို့တတိဆိုင်နိုင်တိုင်းပြင်ငါတို့ကအလှဝင်မရလို့ဘာညာဆိုပြီးစောင့်တင်တယ်ဟဲ့အလှဝင်ရမလို့အပူငါတို့ဝါမှာလीငါတို့ကအလှခံစားရမှာစားနိုင်နေမိမစားရင်အတန်းစားရင်မဟုတ်ဘူးသိလားငါတို့ကအလှခံမှာစားရတဲ့သူကြီးမဟုတ်ဘူးငါတို့ကငါတို့စရောက်ပေါ်ငါတို့ရစ်တည်နိုင်နေမိမသားကြီးရှင်းလားငါတို့ကအခုသွေးခွဲနေရမဟုတ်တော်ထိုင်ကြီးမှာသွေးခွဲနေရမဟုတ်သွေးပုတ်တွေကိုငါတို့ကဖယ်ထုတ်ပေးနေရအဲ့ဒါတော့အဲ့သွေးပုတ်ကအပုတ်လားဟုတ်လားဆိုတာညီတို့စစ်ပြီးဖယ်ထုတ်เสียရှာဖယ်ထုတ်เนาะဖုံဖုံဖေးရတော့မလုပ်နေနဲ့เนาะညီတို့အစော်ကားဆိုင်မှာညီတို့နားလိမ့်မယ်เนาะကြောနေရအကောင်ကြီးကညီတို့ညီမအမကြီးဆိုညီတို့ခံနိုင်လားเนาะငါထားလိုက်တော့ငါအနေထိုင်မတက်လို့ဆိုပြီးညီတို့ငါအပြစ်တင်ငါခံနိုင်မယ်ထားလိုက်ငါနောက်မှာအနေထိုင်တက်ရဲ့သားနဲ့ခံနေရတဲ့ဗုဒ္ဓဘာသာမိန်းကလေးတွေကျူးမွန်ခံနေရတဲ့ဗုဒ္ဓဘာသာမိန်းကလေးတွေရှိတယ်။နေလို့အဲ့အတွက်ဘာလို့ပြီးမှလဲငါအနောက်မှာရှိတယ်မထော်သူတို့ဖော်လို့မရလို့တာမဖော်တာသိလားသူတို့ဖော်ထုတ်လို့မရလို့မဖော်ထုတ်တာငါနောက်မှာလीငါထောက်မှာခံရတဲ့သူတွေရှိတယ်နော်ငါဖုန်းနဲ့တော့အခုနော်ကြည်ဖုန်းနဲ့တော့မှငါတက်တည်ပြပြသွားပြီငါဘက်ကအကုန်တက်တည်ရတာအကုန်ပဲအေးဒါပေမဲ့ဒီတက်တည်ရငါအတွက်အရန်ခိုက်ပါလေအေးအဲ့ဒါဆိုငါမြင်မယ်ဖုန်းကြီးဘက်ကမဟုတ်ပြလို့ရှိရင်ငါနဲ့သူနဲ့ဘလို့အင်တာဗျူးလုပ်လဲ AI နဲ့အင်တာဗျူးပဲမပြောနဲ့နော်အဲ AI နဲ့အင်တာဗျူးဆိုရှင်အဲ pitch out မှာဘာမှသူကဘလို့ဖြစ်လို့အတားလီသွားပါပြီလာဝင်မယ်နဲ့တစ်ချက်ပြီးလို့ရှိရင်သူ့အကောင့်မှာငါ့ကိုဘာလို့အကောင့်စစ်အဲဘလို့မကြရတဲ့အကောင့်မှာဘာလို့ငါ့ကိုဘလော့ထားလဲတစ်ချက်နှစ်ချက်ရှိမယ်နော်သုံးချက်ငါချက်ပေါက်မှာသွားပြောတဲ့အဟာကိုဘာလို့မရှင်းပဲနဲ့ဘာလို့ Telegram မှာငါကသူ့ကိုချိန်ချောက်နေပါလေဆိုပြီးပြောလေဟမ်ဒဲရှင်းချင်ဒဲလာရှင်းလीဒဲသွားပြောရလဲရှောင်းနေခွေးလိုက်ပြောရလဲရှောင်းနေเนาะ live stream နေမှိမိမျက်လုံးလေးပစ်ကလပစ်ကလနဲ့ဖဖုံးကိုဖုံးဖုံးကအကောင်းဆုံးဖဖုံးတာဇွတ်အဖြူစင်ဆုံးရှင်းလားเนาะအတန်ဖိုင်နဲ့ယုံမဲတဲ့ဟဲ့အကောင်ကြီးငါ live ပြီးလို့ရှိရင်အစားအနေပြင်ချင်เนาะသူနဲ့ဟာနဲ့ interview တဲ့ဟာနင့်အဖေရောเนาะနင့်အမေမယူလိုက်ရတဲ့နင့်အဖေကနေเนาะငါ interview လုပ်ခါရင်ဟာရှိရဲ့တသေးချာလေးလားချက်ကလေးဆိုဘယ်ဟာမှအစားအဆုံးဝင်မပါဘူးအစားအဆုံးမလေးနိုင်ဘူးนี่เนี่ยค่ะตะไบหลอกกูเป็นฝืนแฉ่นี่จ้ะดิเคสตะคู่ขึ้นล่ะพี่หุบพี่มาเตียแข่นนี่อ่ะแม้มาอญาสูแม้มาอญาสูติล่ะนี่รู้เนเน่กูจินซาเอ้งาก็ท้าไล่တော့งาก็ม้านี่พี่ท้างาน้อมมาแข่นนี่อ่ะอณีทัยตะแย่ตาเนี่ยกอมมาดิแข่นย่าติล่ะแข่นย่าติล่ะเนเน่กูจินซาအကောင်မလေးကလုံကြုံကြီးကဖတ်မှတ်ရတာရှိရှိအဲ့တော့ငါထပ်ပြီးတာငါကိစ္စနဲ့ငါဆိုရင်ဒီတော့ပြောလာတော့ငါတနာရတယ်ဘာလို့ဆိုငါတို့ကောင်မလေးကလေယောက်ျားလေးတယောက်လားဆိုကောင်နေဆိုကောင်နေဆိုကောင်လုံငါပြန်ဆိုကောင်မစွဲကောင်မလေးတိလားသူတခွန်းဆိုကိုတခွန်းပြတ်ကျောင်းနေနေကောင်းပါရဲ့အဲ့တော့ငါတို့ကမာပြီးတာငါတို့ကခံနိုင်ရှိပြီးတာနော်ညီတို့ရဲ့အမေနဲ့မညာလိုက်တယ်ညီတို့အဖေဖုံးကြီးအတူကတာပတ်ပြေးနေတာသိလားပတ်ပြေးနေတာသိလားနော်နည်းနည်းလေးလာလိုက်အောင်ရှင်းလားတော်လိုက်ရဘလို့ပါဝင်ရလဲလေးလာလိုက်အောင်ငါတို့ဘက်မှာအခုငါဘက်မှာရှိနေကောင်းပါလေးတွေရောနော်ငါဘက်ကနေပါဝင်နေလူကြီးတွေရောတော်လိုက်ရဘလို့တစ်ချီရအောင်လုပ်တင်းဆိုတာညီတို့အရင်လေးလာလိုက်နော်အရင်လေးလာလိုက်လေးလာပြီးမှငါ့ကိုနာဟောင်းနာကိုက်သိလားနော်သူတို့လေ live လေးတွင်သင်ကန်းလေးချုပ်ပြီးအလှငွေတွေအများကြီးယူပြီးတော့ရဲမေတွေကိုအန်းတလူမျိုးလိုက်ပြီးလုပ်နေအောင်မဟုတ်ဘူးသိလားငါတို့ကလေတော်တဲ့မှာလေညီချင်းမှာလေကိုယ်တိုင်ညီခဲ့သူမိဘနှစ်ပေါင်းလုံးဆုံးရှုံးလာအောင်မှာတော်လှန်ရေးကိုလုံးဝစိတ်မပြတ်ပဲနဲ့ပာဝင်ကြီးရဲ့မိမသားတယောက်အသက်21နှစ်ပဲရှိသေးတယ်မိမသားတယောက်နော်အစ္စလမ်ဘာသာဝင်မွတ်စလင်မိခရီးတယောက်ရှင်းလားနော်ဒီချိန်မှာဒါပြီးတော့တွေးလာမခွဲနဲ့ရှင်းလားဘာသာရေးတော်မှာမိတိုင်းညာမကြောက်ဘူးရှင်းလေးပဲနော်အဲ့တော့အမချောင်းနေအဲ့တော့ ground fan တွေကိုခုနောက်ဆုံးပြောနေတယ်နောက်ဆုံးအပိတ်ပြောနေတယ်ဒါဒီခု ground fan တွေအတွက်ဒီမကောင်းတဲ့ဖုန်ကြီးအတူရဲ့ဘောမတွေအတွက်တည်တန့်လှုပ်နေ file အဲ့တော့အပြောစုမှားကမှားပါနိုင်တယ်သူတို့အတွက်ပဲပြောတာမဟုတ်လို့ဒီညီမဘက်ကနေပါတဲ့သူတွေကနားလေဘူးညီမကတောင်းမယ်နဲ့ဘာလို့မကြမ်းလို့မရတော့ဘူးသူတို့ကဇွတ်တွေမှန်ကန်ပြန်နေလုံးဝဇွတ်ဖြူစင်နေနော်တချို့ကောင်မကြီးဆိုရှိရဖုန်ကြီးကချောလို့တဲ့ကျမတို့ကမရလို့တဲ့အညနာမပြောတော့ပါထားလိုက်ပါသူများညနာဆိုသူများဖြစ်တယ်ဆိုထားလိုက်ပါတော့နော်ပြီးတော့သူစာမြင့်ကခန့်ကူနေညားနေရရပါရောမဟုတ်တာပြောပါနဲ့တိလားနော်နော်သူများအဲ့လောက်ထိတော့လိုက်ခေါ်မှဖြစ်နေတိလားနော်အဲ့တော့ဒါဒီနောက်ဆုံးရှင်းတာဖြစ်တယ်အခု live ပြီးလို့ရှိရင်ဒီ live ကိုမဖြစ်ဘူးအရှိမဒီဖုန်းမှာပြဟိုင်းဟိုင်းအကုန်ရှိရဲသူပြောတဲ့ edit လုပ်တယ်ဘာညာဆိုလို့ရှိရင်မှတိချကြည့်သူလည်း talk ရှိလုပ်တာဟိုင်းတိချကြည့်နော်ဒီ live ပြီးလို့ရှိရင်မဖြစ်ဘူးအေးဒါမဲ့ဗာတိချင်တာတခါသူဘာလို့ဘလော့ထားလဲ page မှာတော့ပြောတဲ့ဟာကိုဘာလို့ထည့်မရှင်းလဲနော်အခု live ကနေထွက်လိုက်လို့ရှိလို့ရှိရင်အကောင်လုံးမြင်ရလိမ့်မယ်ဒါဒီနောက်ဆုံးအပိတ်စကားပဲဒီဘောမရဲ့သူရင်းနဲ့ဦးတော့မပြောနိုင်ဘူးဟုတ်တယ်နော်ရှင်းရှင်းလေးပဲသိလားယုံကြည်နေတဲ့သူရောအုံနောက်ရှိလို့ရှိရင်စဉ်းစားတတ်တယ်သိလားအုံနောက်ရှိရင်စဉ်းစားတတ်တယ်သိလားအုံနောက်ရှိလို့တော့မင်းအောင်လာမကောင်းဘူးဆိုငါတို့တော်လိုင်းလုံးတင်နေဆိုပြီးတော်လိုင်းလုံးနေကြတာမဟုတ်လားဒီတော်လိုင်းရဲတဲ့ကလောက်ကိုဖဲ့ထုတ်ဖို့ဘာလို့ခက်နေကြလဲတော်လိုင်းရဲတဲ့ကနေပြီးတော့ဒီလောက်ကအသားရဲကလောက်ကိုဖဲ့ထုတ်ဖို့ဘာလို့မှဖြစ်နေရလဲဟမ်
မနာလို့ရအောင်လေတော့ပါကောင်းဖို့လို့လည်းမသိချင်ဘူးဟမ်ဒါလည်း तू မပါတော့လည်းရမအောင်တော့ဘူးလားဟုတ်လား तू မပါလို့ရှိရင်တော့တော်လည်းရမအောင်တော့တော်လည်းရပြက်ပြားသွားမှာလားဟုတ်လားငါသိချင်အားလေဟမ်အများကြီးဖုံးကြီးအကောင်းကြီးရှိရဲ့ဥမာငါနဲ့အနည်းဆုံးပြောလို့ရှိရင်အရှင်ဗုဒ္ဓဝိဟာရအရှင်ဗုဒ္ဓဝိဟာရဆိုပြောပြီးသားနော်လူအခွင့်ကြီးကိုဘာသာကြီးထပ်ပို့ပြီးတော့ဥစားပြီးတင်တယ်အရှင်ဗုဒ္ဓဝိဟာရနဲ့ငါလည်းတော်ရှုတူကြီးအရှင်ဗုဒ္ဓဝိဟာရပြောရင်ဟာဆိုအရင်ကောက်နေဖုံးကြီးအဲ့ဖုံးပုံစုံကအရင်ရိုသေးတယ်ကြည်ညိုတယ်တိတာတိတာဒါလို့ပဲဂရုံးသားတာလေးလိုက်ပြီးလောတယန်းနေလို့လောကပပတယန်းနေတိတာကတော့ပါစီကအပေါင်းမြင်လိုက်လိုက်ထိုးချင်နေလို့ငါမုံသွားတာငါအနအမုံခံပြီးငါပြောနေရတာအဲ့တော့ဂျုံနေသူတွေကလည်းသူနဲ့တွားအိတ်လိုက်ပါလို့ငါပြောချင်တာနော်ယောက်ျားလေးဆိုလို့ရှိရင်လည်းတို့အမားအမိုင်းနဲ့ပေးလွတ်လိုက်ပါမိခလေးဆိုလို့ရှိရင်တို့ကိုယ်ရင်တွားအိတ်လိုက်ဒါကတော့ဒါကအကြမ်းကြီးနဲ့ဖြည့်ရှင်းပြီးတာအချောကြီးနဲ့ဖြည့်ရှင်းဖို့တို့မတန်ဘူးငါအများကြီးစားရိုက်ပြီးတော့မဟုတ်ပါရဲ့ကြောင့်ငါဖြည့်ရှင်းပြီးပြီးတော့တခုပြောချင်တာကပပုံတို့နော်မရီချယ်တို့ပြီးတခြားခံရတဲ့ကျူးကျော်သူတွေကိုတခြား sorry ကျူးကျော်ခံရသူတွေကျူးလွန်ခံရသူတွေကိုနေတို့အထီလို့ရှိရင်ငါမခံဘူးနော်နေတို့ထီလို့ရှိရင်ငါလုံးဝမခံဘူးငါပြောရနော်နေတို့ထီလို့ရှိရင်ငါလုံးဝမခံဘူးငါပြောရနော်ငါနောက်မှာနင့်နာသူတွေရှိရဲအဲနင့်နာသူတွေနေတို့ထီလို့ရှိရင်မခံဘူးနော်မဟုတ်ဘူးမပြောနဲ့သူစားမြစ်တော်မှာနာမည်မဖတ်တတ်ဘူးကွယ်အကောက်ကနေသူစားမြစ်ဆိုအကောက်နဲ့နင့်နာသူစားမြစ်ဟုတ်လားမဟုတ်လားမသိဘူးဆိုတော့အေးဘောအဲ့တော့နေတို့ဖုန်းကြီးချင်းထက်ရခံနေခံရနိုင်ပါရဲ့ငါတော့ဒါကနောက်ဆုံး live stream ရှင်းချင်မဲ့ငါတက်တည်လေးပြပြသွားပြီအဲ့တော့ငါပြောချင်တာကငါတို့ကတက်တည်နဲ့ပြပြသွားအဲ့တော့ငါတို့အခုတရားဝင်ကြီးနဲ့ပဲသွားမယ်တိလာငါတို့ဒီလိုကြီး live ရှင်းပြီးတော့အပြည့်စင်ကမလုံနိုင်တော့မောရယ်ငါတို့မောရယ်တိလာငါမှလည်းငါ personal live ဆိုတာရှိရယ်ငါယောက်ျားကငါအချိန်ပေးရတယ်ငါအခုသူစီးပွားရေးလို့ငါစီးပွားရေးအချိန်ပေးရမယ်တိတော့ငါထောက်နေရတော့နိုင်ရဲပေါ်ရှိရယ်ငါနဲ့တည့်ရတော့နိုင်ရဲမီရဲပေါ်ရှိရယ်သူတို့ကငါကူအောင်မယ်ငါအလုံးငါဆက်လုပ်သွားမယ်နော်အဲ့တော့ဒီဖုန်းကြီးကိုလည်းငါဒီကနေနောက်ဆုံးပြလိုက်တာဒါပဲဟာဟာရှင်းတင်တာရှင်းမယ်သူ့ကိုတခုငါပြောချင်တာကလေအမျက်ထုတ်တဲ့ကိစ္စနဲ့ပေးလို့ရှိရင်ဘာလို့ရှယ်ယာကိစ္စပဲလဲလွှဲချနေရလဲအေးပေါ့အဲ့ဒါပဲလွှဲချမှာပေါ့ငါအာနေတဲ့ကအဲ့တခုပဲရှိသွားတယ်ငါအာနေတဲ့အဲ့တခုပဲရှိသွားတယ်တူအားလုံးမှာပဲအဲ့တော့ငါပြောချင်တာကဂျုံတဲ့သူတွေကလည်းယုံကြငါကလည်းဖြည့်ရှင်းဆိုင်ဆိုင်ဖြည့်ရှင်းပါမယ်ငါတို့ဘက်ကမှန်တဲ့အတွက်ငါတို့လုံးဝမကြောက်ငါတို့သူရဲ့မှာကြောက်တဲ့သိမပါဘူးကြောက်တဲ့သိမပါလို့အောင်မှာဟဲ့ငါတို့တော်လိုင်းလုံနေရရှင်းတာဒီလိုတော်လိုင်းတဲ့လောင်နီးတက်တက်လေးကိုဖဲထုတ်မှာတော့ငါတို့မကြောက်ဘူးစောက်ကူလည်းမစားဘူးအဲ့တော့ပြောချင်တာကလူကြီးလူကောင်းဆက်ဆံဖြည့်ရှင်းခြင်းလာခေရှင်မှာမခေရှင်ကျင်တော့ live stream လင်းပြီးတော့အော်နေလိုက်ပါလို့အောက်ကထောက်ခံတဲ့သူတွေကထောက်ခံနေလိုက်နေတော့ဖုန်းကြီးရဲ့ဇေယျအမှန်တရက်ပေါ်အောင်မှာဟဲအစကအန်ဩလိုက်တာဘာညာရေးမလုပ်နဲ့အဲ့တော့ဒီလောက်နေပဲအဆုံးသတ်တယ်နော်ဝင်းရံပေးတဲ့သူတွေအားလုံးတကယ်ကျေးဇူးတင်ပါတယ်တကယ်လည်းကျေးဇူးတင်တယ်ညီမလည်းအားရှိရအတွက်ညီမကတော့ဒီအမှန်တရားတစ်ခုအတကူတော့တိုက်ပုံးခေါ်အောင်မှာညီမတို့ဒီတော်နေရင်ဖြတ်နေရမဟုတ်ဘူးသွေးဖြန့်သွေးခွဲနေရမှာမဟုတ်ဘူးသွေးပုတ်တွေကိုခွဲထုတ်နေရဖြစ်တယ်အဲ့တော့အများပြည်သူစိတ်အနှောက်အယှက်ဖြစ်သွားရင်လည်းတောင်းပန်ပါတယ်ညီမတို့ဘက်ကနေပြီးတော့သူ့ထိထိရောက်ရောက်နေညီမတို့တရားဥပဒေအရဘယ်လိုလုပ်ရမလဲဆိုတော့ကိုညီမစဉ်းစားပြီးတော့ညီမတို့အကောင်းဆုံးလုပ်ရပါမယ်လို့ညီမဘက်ကနေပြီးတော့ဒီညီမတွေမဟုတ်ဘူးနော်ဒါညီမကတော့ကျွန်းလုံခံရဆိုဆိုမှညီမအလောက်မဟုတ်ပါဘူးညီမနောက်မှာအရင်အများကြီးကျွန်းလုံခံရတဲ့သူတွေရှိပါတယ်သူတို့အတွက်လည်းခွန်အားကြီးပေးပေးပါလို့ဟုတ်ကဲ့နော်ပြီးတော့ဒီပေါ့နော်သူတို့ဘက်ကနေပြီးတော့ပတရားဘယ်လောက်ပြောပြောပါလို့ညီမကလည်းမဆိုင်ပါဘူးလို့အကုန်လုံးကျေးဇူးတင်ပါတယ်လို့